चंदाजी कोई जमा जी ने भी सो गया बाजी लिंगा जी थी प्यार ने भी किसन जा बाजी सुन मामी से म्या टी का तेंगे चाली रे ओ तुम्हारो ले लागे मा जी रो से म्या स्वाभिया से गुरो म्या जी ओ तुम्हारी से म्या ने अटू शिकु जा या मा सिंह तुम्हारी से म्या ने लाइ बाबू जो शिकु भी बा नमो तत्ता भगवाडो रहा सम्मा सम्बुद्धता नमो तत्ता भगवाडो रहा सम्मा सम्बुद्धता नमो तत्ता भगवाडो रहा सम्मा सम्बुद्धता नमो तत्ता भगवाडो अरहातो धम्मा सम्बुद्धता धम्मा सम्बुद्धा मातुले तत्त धम्मा गनोदमं अभिवादिया पातितं अभिधम्मचातिंगेहं नमो बुद्धाय तेजं नमो बुद्धाय तेजं नमो बुद्धाय तेजं नाना से चावला मिटा पुली गुजो गाने से यसी मे नाना सी जा गोदो नाना से चावला नाना तटवारु इयां खते निंजा बाजी रोता खते निंजा बाजी सिंये खते निंजा बाजी नलों से वन इजन जावाजी आया नशी जागो दो चेवीं जी नेडा से चावला बेबुदा नेडा तड़वारू इयां खते निंजावाजी रोता खते निंजावाजी सिंह खदे गिन जावाजी नलों से वन इजन जावाजी चेया नाइसी जागो दो चेवीं जी नेडा से चावला नेडा नेबी मारू इयां खदे गिन जावाजी तोदा खदे गिन जावाजी सिंह खदे गिन जावाजी नलों से वन इजन जावाजी टीका तेंगे जाओ ते आप जावा गों दो धमामी से मैं आलों लुने डगवा धमामी से रे नी नी सी जावा गों दो धमा देवा नगाओ ने मैं ने देवा रू दी दो लगा धमामी से रे नी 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 सी जावा गों दो कुन्ये तामी आलों लुने मामी सिरी विनी ने सी जावा गो दो मी एम मी एफ को बाउंडो ने इने मी इजी दारी सी जागो दो मी एम मी एफ को बाउंडो दीले पिया खाते गिनी जावा जी दोदा खाते गिनी जावा जी सिंह खदे गिन जावाजी नलों से वन इजन जावाजी तारु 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 स्वामी से मैं आलो से चंदा जी कोई जमा जी ने भी सुन जा बाजी मिंगा जी ती प्रार्थना ने भी भी सुन बाजी जी मामी से मैं याली शिकु भी रो तुम्हारो से आ मैं याव लाके माँ मिगों ली दियो या मी रो लीला तुम द चावा में मामी से रूले मिगों ओ पिके रे पड़े आ वह मी रो पिपी द्वारा ओ तुम्हारा रालू या बारे मामी से मैं दासुई धमामी सिम्या धीमा तिने धा ने से शिमी भी धमामी सिम्या धीमी को निले को खीबी तो आवाबी दो दौले खीबी दारी वो धमामी सिम्या जमाने अटू लाइपा पूजो भी लो निगों ले रही हूँ सुनी जामे सियारो साली री पूजो खाएं यालो पूजो भी बालू प्योरे जमारो धीमा नमेरी री मिनिया नमेरी कोजी मेरी
မမလေးလေးခေါ်ကြည့်မယ်မမစီများမိဘအမတ်စီရှိတဲ့မမစီများမိဘအမတ်စင်ရှိဉာဏ်စီမှုမရှိသောပြစ္ဆဝိညာဉ်သည်အာယုန်သို့တက်နိုင်စွမ်းရှိမရှိကိုရှင်းလင်းဆုံးဖြတ်ပြပါတဲ့ဒါသည်နံပါတ်1ဒါဆိုရင်ဓမ္မမိတ်ဆွေများဒီမိဘ၅ပုဒ်လေးကိုပူဇော်ပေးမယ်ဖြစ်ပါတယ်ဓမ္မမိတ်ဆွေများတဲ့ကကမ္ဘာမဖွင့်နံပါတ်တွေတော့တွေ့တယ်နံပါတ်ခေါ်ပြီးတော့ဖြည့်ကြည့်ပေးမယ်ဓမ္မမိတ်ဆွေများတနေ့ဓမ္မမိတ်ဆွေများလည်းဖြည့်လို့ရပါတယ်เนาะအေးဒီမှာအရင်တွေ့တယ်ဟိုကင်မရာတော့မဖွင့်တာဟိုခင်တန်တာတဲ့ရှိပါလားရှင်ဓမ္မခင်တန်တာရှိပါလားရှင်ခင်တနာရှိပါလားခင်တနာမရှိဘူးခင်တနာခင်တနာကအပြာလေးနဲ့အမိလေးနဲ့နှစ်ခုတော့တွေ့တယ်နှစ်ခုလုံးရှိတာလားမသိဘူးနော်အဲဒီမှာမမတယောက်တွေ့တယ်မမမျက်နှွယ်မမညံ့နှွယ်မိုက်လေးဖွင့်ပါလားလေးနွယ်ပါဆရာမဟုတ်ကဲ့နံပါတ်1ဖြည့်ပေးမယ်ဆရာမမကြီးဟုတ်ကဲ့အဲ့ဒီမှာနံပါတ်1မိကုန်လေးအမှတ်စဉ်8ကနံပါတ်1မိကုန်လေးလေဟုတ်ကဲ့ဟုတ်ကဲ့ဆရာမဖြည့်ပေးမယ်အဲ့ဒါလေးမပူဇော်လို့ရလားဟုတ်ကဲ့ရပါတယ်ရှင်ဟုတ်ကဲ့ဟောဟုတ်ကဲ့ပါပူဇော်ပေးကြည့်ပါလားနံပါတ်1မိကုန်လေးလေယုံကြည်မှုမရှိသောပြင်စဝิญဉ်သည်အာယုံသို့တက်နိုင်ပါသည်ပြင်စဝิญဉ်သည်ဝိတုအာယုံသို့တက်ခိုက်ခြင်းဤအစွမ်းဖြင့်အာယုံသို့တက်နိုင်ပါသည်ဟုတ်ကဲ့ပါတော်ပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်နံပါတ်1လေးကိုဆက်ပြီးတော့သွားကြည့်မယ်နံပါတ်1ကဝန္တာပီတိဖြစ်မိတယ်ဟူသောစကား၌ပါတော့တဲ့ပီတိဤသူကနှစ်ပိုင်းမိထားပါတယ်ကာကြီးကသဘောအတိတ်ပဲတဲ့ခါခွေးကလက္ခဏာတို့ကိုပေါ်ပြ၍ပီတိနှင့်ဒုက္ခတို့ကိုလည်းပီတိနှင့်ဒုက္ခတို့၏အထူးကိုလည်းဖြေဆိုပါတဲ့နှစ်ပိုင်းမေးထားတယ်ပထမတစ်ပိုင်းကဝန္တာပီတိဖြစ်မိတယ်ဆိုတဲ့စကားမှာပါတဲ့ပီတိလေးရဲ့သဘောအတိတ်ပဲတဲ့နောက်ခါခွေးအနေနဲ့အဲ့ဒီရဲ့လက္ခဏာတဲ့အဲ့လိုမျိုးနှမျိုးမေးတယ်မေးပြီးတော့မှတခါသူကပီတိနဲ့ဒုက္ခရဲ့ထူးခြားပုံလေးတဲ့ဒါလေးကိုဓမ္မမိတ်ဆွေများပူဇော်ကြည့်မယ်ဘသူပူဇော်ပေးမလဲကင်မရာကတော့မမြင်ရတော့ဘူးမမြင်ရတော့ဘသူ့ကိုခေါ်ပြီးပူဇော်ခိုင်းရမလဲမသိတော့ဘူးခုနကခေါ်တာမရဘူးလေဟုတ်ပါပြီဘသူပူဇော်ပေးမလဲဇမပူဇော်ကြည့်မယ်နော်ဟောဟုတ်ကဲ့ပါမမဆန္ဒကြီးပူဇော်ပေးပါရှင်မကိုစိတ်ကိုနှစ်သက်စေတတ်သောကြောင့်၎င်းတိုးပွားစေတတ်သောကြောင့်၎င်းပီတိမြေဤဒါပီတိရဲ့သဘောအတိတ်ပဲမှာအဲ့ဒါဖြေပြီးတော့နောက်လက္ခဏာကိုကျတော့ဆရာမအာယုံကိုနှစ်သက်ခြင်းပီတိလက္ခဏာမှာအာယုံကိုနှစ်သက်ခြင်းလက္ခဏာအာယုံကိုတင်သောအားဖြင့်ယူခြင်းလက္ခဏာရှိသည်ဟုတ်ကဲ့မှန်ပါတယ်နောက်တစ်ခုမှာဟုတ်ကဲ့ဆရာမပီတိနှင့်ဒုက္ခတို့၏အထူးကြတော့ပီတိသည်အာယုံကိုရှင်းဦးစွာရခြင်း၌ပီတိအထူးသည်ထင်ရှား၏ခီးဝေးသော၍ပင်မန်းသောယောက်ျားသည်ရေကိုရှင်းဦးစွာမြင်ရသောအခါပြည့်တက်ခြင်းကဲ့သို့ဖြစ်၏ဒုက္ခဆိုရင်ဆရာမဒုက္ခ၏အထူးကြတော့ဒုက္ခ၏အထူးရာအပ်ပြီးသောအာယုံကိုခံစားခြင်း၌ဒုက္ခအထူးသည်ထင်ရှား၏မြင်အပ်ပြီးသောရေကိုတောက်ခြင်းအစားရှိသည်၌ချမ်းသာခြင်းကဲ့သို့ဖြစ်၏မှန်လားမသိဘူးဆရာမ
မှန်ပါတယ်မှန်ပါတယ်เนาะအဲ့ဒီလိုမျိုးကြွားပါတယ်ဒါဒုက္ခနဲ့ပီတိရဲ့အထူးလေးမှန်ပါတယ်ဓမ္မမိတ်ဆွေများဆရာလေးလေစာအုပ်ထဲမှာတိကာကျော်စာအုပ်ဆိုရင်တချို့ဆိုအများကြီးအထူးကြီးမှတိကာကျော်လေးလို့ပြည့်စုံတယ်လို့အဲ့လိုထင်တယ်မဟုတ်ဘူးဆရာလေးတကယ်အနှစ်ချုပ်လေးဒီ point လေးတွေကို just ထုတ်ပြီးကိုသင်ပြီးတော့မှအဲ့ဒါတွေကိုတလုံးချင်းဖြည့်ပြီးတော့ရှင်းသွားပေးတာဆရာစာသင်တဲ့အချိန်မှာတရားမှတ်ပြီးတော့တရားလိုက်လုပ်မယ်ဆိုရင်စာရည်အများကြီးပွားသွားတာကိုမြင်ရမယ်အဲ့ကြရင်ဒါတွေကိုမမေ့ဆွေတို့လည်း relent ကိုပူဇော်မိနေပါပါเนาะဒီမှာဆိုရင်ဒါ PT နဲ့ဒုက္ခ PT နဲ့ဒုက္ခတို့ရဲ့အထူးဆိုရင်တိတိလေးကြစ်ကြစ်လေးပူဇော်ထားတယ်เนาะဒါလေးကိုကျမတို့ကသဘောပေါက်နားလည်အောင်ဖတ်လိုက်ရင်စာပြီးရေးယူမယ်ဟုတ်ပြီဒါဆိုရင်နောက်တစ်ခုတဲ့နံပါတ်3အနေနဲ့ဘာကိုမိထားလဲဆိုရင်ပထမဇာနာပထမဇာနာเนาะပထမဇာန်ကိုပြောတာပါအဲ့ဒီပထမဇာနန်၌တဲ့ပထမမြီဘုံဇန်မြီဘုံတို့ကိုခွဲခြားဖြေဆိုပါတဲ့ပထမဇာနာမှာပထမဆိုတာလည်းရှိတယ်ဇန်ဆိုတာလည်းရှိတယ်ပထမကဘာကိုပြောတာလဲဇန်ဘာကိုပြောတာလဲဒါမျိုးကိုပူဇော်ခိုင်းတာပါတရားခွဲပြီးတော့ဒါလေးကိုလည်းပူဇော်လို့ရတယ်ဓမ္မမိတ်ဆွေရှိရင်တရားလောက်ပူဇော်ပေးပါလားရှင်25ရောက်တောင်ရှိပါတယ်ဒါဆရာနဲ့လည်းဖြေပြီးသွားကြပြီမို့လားပူဇော်ပေးပါမယ်ပူဇော်ပေးပါဦးဆရာโอเคပါပူဇော်ပေးပါဝမ်းမြဝမ်းသာသာဓုခေါ်ပါတယ်ပူဇော်ပေးပါရှင်โอเคပထမမြည်ခြင်းအကြောင်းအဲဒေသနာစဉ်အဖြစ်၎င်းဖြစ်စဉ်အဖြစ်၎င်းအစဖြစ်သောကြောင့်ပထမမြည်ဤဇန်မြည်ခြင်းအကြောင်းကတိုင်းအာယုံကိုကတ်၍ရှုတတ်သောကြောင့်၎င်းစံကျင်ပဲနိဝရဏတို့ကိုလောင်ကျွမ်းတတ်သောကြောင့်၎င်းဇန်မြည်ဤโอเคပါမှန်ပါတယ်ဒါပထမမြည်ပုံနဲ့ဇန်မြည်ပုံလေးပေါ့ဟုတ်ပြီဒါဆိုရင်ဓမ္မမိတ်ဆွေများရေဒီမှာနောက်နံပါတ်၄ကိုကျမတို့ဆက်ကြည့်မယ်ဆိုရင်တဲ့စန့်ကျင်ဘက်និဝရဏတရားတို့ကိုလောင်ကျွမ်းစေတတ်သောစန့်ကျင်ဘက်និဝရဏတရားတို့ကိုလောင်ကျွမ်းစေတတ်သောကြောင့်ဇံမီဤဟုဆိုရာ၌တဲ့အဘယ်និဝရဏကိုအဘယ်ဇာနေကလောင်မြိုက်စေပါသနည်းတဲ့စံကျင်ဘက်និဝရဏတွေကိုလောင်မြိုက်စေလို့ဇန်လို့ပြောတယ်။ဒါဆိုရင်ねဘယ်និဝရဏကိုလောင်ကျွမ်းစေတာကဘယ်ဇန်ပါလဲတဲ့။ဒါကိုမေးတာပါ။ဒါဆိုရင်ဓမ္မမိတ်ဆွေများတယောက်လောက်ထပ်ပြီးတော့ကိုစိုးလို့ရပါသေးလားရှင်။နံပါတ်၄ပု္ပ္ပစာလေးရဲ့အဖြေလေးကိုမမေးစင်များထပ်ပြီးပူဇော်လို့ရပါအောင်မလားမမေးစင်များအဲ့ဒီရဲ့နံပါတ်လေးပု္ပ္ပာလေးရဲ့အဖြေလေးကိုမမေးစင်များပူဇော်လို့မရတော့လားရှင်ရပါတယ်ဆရာမဆရာနဲ့ကတော့အတူတူဒီလိုမျိုးမေးလိုက်ဖြေလိုက်နဲ့ပူဇော်တဲ့ဆရာလည်းမေးခွန်းလေးတွေကိုပြန်ပြန်ပြီးသုံးသပ်ပေးပြီးပြီပေါ့နော်အဲ့ဒီလိုသုံးသပ်ပေးပြီးပြီမဲ့မမေးစင်များမပြီးလိုက်တာနားမလည်လိုက်တာဒါမျိုးရှိလားဆိုတာကိုအခုမေးခွန်းလေးကြည့်နေတဲ့အခါမှာဆိုရင်သိနိုင်ပါတယ်နားမလည်ဘူးဆိုရင်ဒါလေးကိုဆရာလာရင်ကျမကနောက်တစ်ခေါက်ရှင်းပြပေးပါအောင်ဆရာလို့ကြောင်းချပေးလို့ရတယ်မေးခွန်းကတော့မဆွေးနွေးရသေးဘူးဆရာမဒီအမှတ်စင်ရှက်တာလေဆရာလည်းတော့မဆွေးနွေးရသေးဘူးမေးခွန်းပဲပေးထားတာဆရာမဩဟုတ်လားဟုတ်ပြီဒါဆိုလို့ရှိရင်မေးခွန်းပေးထားတာဟုတ်တယ်ပြီးခဲ့တဲ့မေးခွန်းအမှတ်စင်9လေးမှာလေเสียมาซุยนี่ตาดีอูเนาะโหซุยนวยพี่บีธรรมเมษีรู้เปลี่ยนพี่တော့ไม่มีจี้อ่ะดีแต่ตัวอ๋อธรรมเมษีเนี่ยเสียยောက်ฉิลาบาบีเนาะเสียยောက်ฉิลาบาบีธรรมเมษีโอเคป่ะธรรมเมษีเนี่ยโหอ่ะดิสุดๆอ่ะเสียมาลูกซุยนวยนี่တော့จนฉิบาเด้ต่อไปတော့บาเลยสรุปดีมาตินนันดาถัดพี่တော့ဝင်ยောက်ลายင်ดีมาเล็กขั้นไปเนี่ยอ๋อเลยอะล่ะเนี่ยจนน้าท่องเนี่ยบาไอ้ธรรมเมษีเนี่ยผีตัวดาแล้วตารุขอบาเลยเนาะธรรมเมษีเนี่ยအဲ့ဒါဒီ၄နဲ့၅ကနည်းနည်းလေးပြန်ပြီးတော့ကျွန်တော်ဆွေးနွေးဖို့စိတ်ထဲမှာပေါ့နော်ဒါကြောင့်မလို့မမိတ်ဆွေတို့ကိုအဲ့ဒါပြန်ပြီးတော့မှဒီအပိုင်းလေးဆွေးနွေးပေးမယ်ပေါ့အဲ့ဒါဒီနေ့ကလည်းမမိတ်ဆွေများကျွန်တော်နေရာကတိတ်ပြီးတော့မှမကောင်းဘူးပြောရမယ်ဆိုရင်ကားလမ်းဟိုးဘက်နဲ့ဒီဘက်ဒီကျွန်တော်တို့ Wi-Fi လွှင့်တဲ့ဆက်ကကားလမ်းဟိုးဘက်ကဟိုဘက်ကလိုင်းပြက်ပြီဆိုရင်မီးပြက်ပြီဆိုရင်အဲ့ဒီဘက်က Wi-Fi မှာလက်ပြက်လိုက်ပြက်သွားတာအဲ့တော့အခုဒီနေ့ဆိုလို့ရှိရင်အရင်ဆိုရင်ကျွန်တော်က
computer nalong thar ba no nalong thar pi lo ma di ya ni pi lo ma mai se ri o tin sia shi da o tin ne naw kha ja tin nan da ri o chano wa di ba de long ma chi ya bdu a phi da so da a sa chano myin ya de ba no di ni ya ro ai lo myo a pyin ma chi lo ma ya o de long ne o phone ne chait tha da a cha ma lo ma mai se mya taik do ma myin ya o chano le tan nai da law do ba no di ya ni ဟိုရှင်းပြပေးမယ်เนาะမမေးစမ်းအဲ့တော့ဒီပုံစံနံပါတ်4ကကျွန်တော်တို့အရင်မဆွေးနွေးခဲ့ဘူးเนาะအဲ့တော့စဉ်းကျင်မဲ့និဝရဏတရားတို့ကိုလောင်ကျွမ်းစေတတ်တော့ကြောင့်ဇံမီဤဆိုတာအဲ့တော့ဇံရဲ့အတိတ်ပဲဖွင့်မှာနည်းနည်းလေးပြန်ဆွေးနွေးခြင်းတယ်เนาะမမေးစမ်းဇံရဲ့အတိတ်ပဲဖွင့်ရနှစ်ချက်ရှိတယ်အဲ့တော့ပထမတစ်ချက်ကဘာလဲဆိုလို့ရှိရင်ကဲ့၍ရှုတတ်လို့ဇံလို့ခေါ်တယ်ဟုတ်နော်ကဲ့၍ရှုတတ်လို့ဇံဇံဆိုတာဇာနာကဲ့၍ရှုခြင်းဆိုတဲ့အဓိပ္ပာယ်ရှိပါတယ်အဲ့တော့ဓမ္မမိတ်ဆွေများသာမျက်နှာ24ရဲ့အပေါ်ဆုံးမှာရှိပါတယ်နော်ကတိုင်းအာယုန်တွေကိုကဲ့၍ရှုတတ်လို့ဇံလို့ခေါ်တာတဲ့နော်ကာမိစန္ဒစတဲ့နိဝရဏတရားတွေနဲ့ဖြောင်းပြောင်းဆန့်ကျင်ပဲဖြစ်လို့ဖြောင်းပြောင်းဆန့်ကျင်ပဲဆိုတာလောင်ကျွမ်းစေတာနော်ကျွန်တော်တို့သာမျက်နှာ23မှာဇံရဲ့အဓိပ္ပာယ်ဖွင့်မှာတွေ့ပါမယ်ကတိုင်းအာယုံကိုကဲ့၍ရှုတတ်သောကြောင့်၎င်းဆန့်ကျင်ဘက်និဝရဏတို့ကိုလောင်ကျွမ်းစေတတ်သောကြောင့်၎င်းဇံမီဤဆိုပြီးတော့အဲ့တော့ကျွန်တော်တို့ကအခုမေးတာကဒုတိယအတိပ္ပယ်ဖွင့်ကိုမေးတာဆန့်ကျင်ဘက်និဝရဏတရားတို့ကိုလောင်ကျွမ်းစေတတ်သောကြောင့်ဇံမီဤဆိုတဲ့နေရာမှာကျွန်တော်တို့ကစာမျက်နှာ24မှာရှိတဲ့စာပိုင်းဘက်2និဝရဏတရားတို့နဲ့တောင်းမြောက်ဆန့်ကျင်ဘက်ဖြစ်ပုံသွားဟုတ်ပြီเนาะအဲ့တော့အဲ့ဒီမှာဖြည့်ပေးရမှာဒါပေမဲ့ तू ကဘာဘလို့ဖြောင်းဖြောင်းဆန့်ကျင်ပဲဖြစ်တာတို့ဘာတို့ကိုမေးထားတာမဟုတ်မေးခွန်းကနိဝရဏတရားတို့ကိုလောက်ကျွမ်းစေတတ်သောကြောင့်မေးပေးအပေါ်မှာလည်းဒီလိုမျိုးတွေ့ရတော့ဘာမှမချင်ပါဘူးလေခဏလေးเนาะဒီဘက်က mute mute လေးလောက်လာဟုတ်ကဲ့เนาะအဲ့ဒါဆေးအဲ့ခွေတိုင်းပဲဆော်လို့ရတယ်မိကြီးမဆော်တော့ဆော်စရာဘူးကြမလို့လေဒီမှာတေးချိုးပတ်ထားဓမ္မမိတ်ဆွေများမြူလေးတွေတချို့ရရပြီရရပိတ်လိုက်ပြီကျွန်တော်လှမ်းကြည့်ပြီးပိတ်လိုက်ပြီနော်အဲ့တော့ပြန်ပြောပါမယ်နော်အဲ့တော့ကျွန်တော်တို့နိဝရဏတရားတွေနဲ့ဘယ်တရားကဘယ်နိဝရဏနဲ့ဆန့်ကျင်ပဲဖြစ်တာတော့ तू ကမေးတာဟုတ်ပြီနော်မေးခွန်းမှပြန်ကြည့်လိုက်ရင်အဘယ်និဝရဏကိုတဲ့အဘယ်ဇာနေကလောင်မြိုက်စေပါသနည်းလို့မေးထားတဲ့အတွက်ကျွန်တော်တို့ကလည်းမေးခွန်းအရာပဲဘယ်ကာမိဆန္ဒនិဝရဏကိုဘယ်ဇာနေကလောင်မြိုက်စေပါသည်နော်အဲ့တော့ဗျာပါဒនិဝရဏကိုဘယ်ဇာနေကလောင်မြိုက်စေပါသည်စသည်ဖြင့်ကျွန်တော်တို့ဖြေလိုက်ရင်ရပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီတရားတွေရဲ့ဆန့်ကျင်ဘက်တရားတွေကိုမှတ်ရလွယ်အောင်မမေရှင်များကျွန်တော်တို့ဘယ်လိုလေးမှတ်လိုက်လဲဆိုရင်လေဒီနားမှာတစ်ချက်လောက်ပြမယ်เนาะဒီမှာပဲပြလိုက်ပါမယ်မမေရှင်များនិဝရဏ6ပါးမှာ5ပါးကိုเนาะ6ပါးမှာနောက်ဆုံးအဝိဇ္ဇာသည်ဇံကိုကျွန်တော်တို့ကဇံကိုဖုံးလွှမ်းတတ်တဲ့သဘောမရှိဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့က5ပါးနဲ့အဲ့တော့အဲ့ကြံတဲ့5ပါးကိုဓမ္မမိတ်ဆွေများအစင်လိုက်ကလေးမှတ်မိပါမလားမသိနော်အစင်လိုက်ကလေးလေပထမဦးဆုံးဘာនិဝရဏလဲကာမိစန္ဒာနာမဟုတ်ပါဘူးကာမိစန္ဒာนิวรณะအဲ့တော့ကာမိစန္ဒနိဝရဏသည်ပြီးတော့ဒုတိယသည်ဘာလဲဗျာပါဒနိဝရဏဗျာပါဒဗျာပါဒပြီးတော့ခိနာမိတ်တာနိဝရဏနိဝရဏမိတ်တာနိဝရဏမိတ်တာเนาะခိနာမိတ်တာနိဝရဏပြီးတော့ဩတ္တစကုပ္ပစနိဝရဏဩတ္တစကုပ္ပစနိဝရဏအဲ့ဒါအလုရထားမယ်ဆိုကာမိစန္ဒနိဝရဏကာမိစန္ဒပြဘာရဌိနာမိဒဥဒ္ဒစကုကုစကာမိစန္ဒနိဝရဏပြဘာရနိဝရဌိနာမိဒ
ဟုတ်တယ်ကုသဥဒိသကုသဝီစီကိစ္စဟုတ်ပြီဒီတိုင်းရမယ်ဟုတ်ပြီနော်ကျွန်တော်တို့ရှိတာကနိဝရဏက5မျိုးအဲ့တော့ကျွန်တော်တို့ကဒီနိဝရဏ5မျိုးကိုသင်္ချာလေးမှတ်ထားလိုက်ရင်အရင်ကျွန်တော်တို့ကဒါချက်ပြီးသားဆိုဒါဆို1 2 3 4 5ဒီကအစင်လိုက်မှတ်လိုက်ရင်ဒါကာမိစန္ဒပြာဝရဌိနမေဒာဥဒိသကုက္ကသဝီစီကိစ္စစသည်ဖြင့်တည်သွားပြီအဲ့ဒါဆိုတော့မှဒီမှာသူနဲ့စန့်ကျင်ဘက်နော်စန့်ကျင်ဘက်ဖြစ်သောဇာနေနဲ့အဲ့ဒီဇာနေကိုကျွန်တော်တို့ကထပ်ပြီးတော့မှဒီမှာသူနဲ့ရှင်တွဲထားလိုက်အဲ့လိုကျက်လိုက်ရင်လွဲတယ်သဘောအဖြစ်ကကာမိစန္ဒနဲ့စံကြည်ပတ်တိဘယ်သူလဲဓမ္မမိတ်ဆွေများစာအုပ်ထဲမှာကြည့်နော်ဒီသက်ကတာပါဆရာဒီသက်ကတာဆရာသာဓုပါဒီသက်ကတာဆိုတမာတိတမာတိဆိုရင်ဇာနင်းထဲမှာပြန်တွက်လိုက်ဝီတဲပြီးပဲဝီစာရာပီတိဒုက္ခဧကကတာဆိုတဲ့တမာတိဒါဆိုတမာတိဒီနာမဘယ်လောက်မှာရှိလဲငါပါဆရာအမငါဒါဆိုရင်တင်းနဲ့ငါနဲ့ကဆန့်ကျင်ပဲဟုတ်ပြီနော်အဲ့တော့တခါဗျာပါဒနဲ့ဆန့်ကျင်ပဲဒီပါလေဒုက္ခပါတယ်ဆရာဗျာပါဒနဲ့ဆန့်ကျင်ပဲဒီဒုက္ခပါဆရာဒီပါနော်ဗျာပါဒနဲ့ဆန့်ကျင်ပဲဒီဒီပါဒနော်ဟုတ်ပြီနော်သုံးမနေလားဟာဌိနမိတ်ရဲ့ဌိနမိတ်ရဲ့ဆန့်ကျင်ပဲလေဝီတက်ပါဆရာဝီတက်ပါဆရာအသာတို့ဝီတက်ဝီတက်ဆိုရင်တက်ဟုတ်ပြီနော်ဝီတက်ဆိုတက်အဲ့တော့ဒီမှာဒုက္ခတော့ကာမိစန္ဒပြောဌိနဥဒ္ဒိစကိုကုစရဲ့ဆန့်ကျင်ပဲဒုက္ခပါဆရာဒုက္ခဆိုတော့ဝီတဲဝိสารာပီတိဒုက္ခဆိုတော့နံပါတ်၄ပဲဖြစ်မယ်ဟုတ်တာနံပါတ်၄နောက်ဆုံးမှာကျွန်တော်တို့ကအဲဝီစီကိစ္စနဲ့ဆန့်ကျင်မယ်ဝိสารာပါဆရာဝိสารာအဲဝိสารာဝိสารာဆိုရင်ဝီတဲဝိสารာဟုတ်ပြီနော်ဒါသဝိสารာတွေနှစ်အဲ့တော့ကျွန်တော်တို့ကဒီဟာလေးကိုမှတ်ထားလိုက်လို့ရှိရင်ဒီနေ့3 4 5ကိုဒီမှာ5 3 1 4 2 5 3 1ဆိုရင်5အများဆုံးပဲမကဏန်းနေကြီးပဲ5ပြီးတော့3 3ပြီး1ပြီးရင်နောက်ထပ်အကြီးဆုံးကစုံကဏန်းဒီ4 4ပြီးတော့1အဲ့တော့5 3 1 4 2ဒီနေ့3 4 5ကို5 3 1 4 2နဲ့တွဲတယ်လို့အဲ့လိုမှတ်ထားလိုက်ရင်ဓမ္မမိတ်ဆွေတို့လွယ်လွယ်ဖြေလို့ရတယ်စာမွေးထဲမှာအရန်ကြီးစဉ်းစားကြမလို့တော့ဘူးအဲ့တော့ခုသူမေးထားတာကစန့်ကျင်ဘဲနိဝရဏအဘဲနိဝရဏကိုအဘဲဇာနေကလောင်မြိုက်စေပါသနည်းကာမိစန္ဒနိဝရဏကိုကျွန်တော်တို့ကပါလေဒီမှာဧကကတာတမာတိနော်တမာတိကလောင်ကျွမ်းစေပါသည်နောက်ခါကျတော့ဒီမှာဗျာပါဒနိဝရဏကိုဝီတဲဝီစာရပီတိပီတိကလောင်ကျွမ်းစေပါသည်ဟုတ်ပြီနော်ကာမိတန္နဗျာပါဒဌိနမိတ်ရာနိဝရဏကိုဝိတက်ကအလောင်ကျွမ်းစေပါသည်ဒီတိုင်းသွားမှာเนาะနောက်ခါကျတော့ဩဋ္ဌိစကုက္ကုစနိဝရဏကိုဒုက္ခကအလောင်ကျွမ်းစေပါသည်เนาะအလောင်မြိုက်စေပါသည်ပေါ့เนาะမိကုမှာအလောင်မြိုက်ဆိုတော့ကျွန်တော်တို့အလောင်မြိုက်နေပဲလိုက်ဖြေမှာနောက်တစ်ခါဝီစီကိစ္စနိဝရဏကိုဝိสารကအလောင်မြိုက်စေပါသည်အဲ့လိုဖြေရတယ်လေเนาะအဲ့တော့ဒီတိုင်းလေးပဲသင်ချာကျက်ရတာလွဲတယ်ဓမ္မမိတ်ဆွေများဒီကြကြည့်ရတာကျွန်တော်တို့လည်းစာရောနေတယ်ဘယ်လိုမှတ်ရမှန်းမသိဘူးအဲ့တော့တင်းနေ3 4 5အစင်လိုက်ထားလိုက်တယ်ပြီးတော့မှအောက်မှသူတဲ့စန့်ကျင်ဘက်တရားကိုစီကြည့်လိုက်တော့သူကမကဏန်းနေပြီပဲအရင်လာတယ်5 3 1နော်ပြီးတော့မှစုံကဏန်းလာပြီ4 4ပြီး2လာပြီနော်အဲ့တိုင်းလေးကြက်လိုက်ရင်တော့မမေ့စီလို့မေ့ကိုမမေ့ဘူးဟုတ်ပြီနော်အဲ့တော့စာမွေးဖြေတဲ့ချိန်မှာကြက်ချင်တယ်ဆိုရင်ဒီကဏန်းအတွဲလေးကျွန်တော်တို့မှတ်ထားလိုက်ပါဟုတ်ဒီအတိုင်းဆိုရသွားပါမယ်နောက်တစ်ခါနံပါတ်5
รูปาวัสระใส่นัยเดติงคาระอภิยาชีเดนไม่ชีเดนเออรูปาวัสระใส่มาติงคาระอภิยาชีเดนไม่ชีเดนสุราโกจันโนรุที่มาเลี้ยงจี้ยาดีแต่ขาดิเตนะดานาวใจเล็กขันไปยาวเนาะเออรูปาวัสระใส่มาติงคาระอภิยาชีเดนไม่ชีเดนโอ้เรตีกาจอยอาบอเนอันยี่ซีเดนปียาအဲ့တော့တိကကျော်ရဲ့အာဘော်နဲ့အညီစီစစ်ပြရရမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကတိကကျော်မှာဖော်ပြထားတဲ့အတိုင်းမမေဆွေများအဲ့ဒီအတိုင်းကျွန်တော်တို့ကဖြည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့စာပိုက်တင်းတဲ့နှစ်ကိုကျွန်တော်တို့ကဖြည့်ပေးရမှာဟုတ်မလို့နော်စာပိုက်တင်းတဲ့နှစ်ကိုဖြည့်ပေးရမှာဖြစ်ပါတယ်ဒီဟာဒီနည်းနည်းခက်ခဲတဲ့အတွက်ကြောင့်မလို့နည်းနည်းလေးပြန်ပြီးတော့ရှင်းပြပေးမယ်ဟုတ်နော်နည်းနည်းပြန်ရှင်းပြပေးပါမယ်အဲ့တော့ရှင်းတော့ကကျွန်တော်တချို့တွေကလည်းပြောတာပေါ့ကာမဝဆရာကုသိုလ်ဝိဘက်ကရိယာစသည်မှာတော့မှတင့်ခါရီကအတင့်ခါရီကတွေရှိတာပဲအဲ့တော့ဇန်စိတ်လည်းတင့်ခါရီကအတင့်ခါရီကရှိတင်တာပေါ့အဲ့တော့အဲ့ဒီလိုပုံကိုမျိုးတွေကပြောတော့ကဲဟုတ်ပါပြီရှိတင်တယ်ဆိုရင်ဘယ်စိတ်ကိုတင့်ခါရီကခေါ်မလဲဘယ်စိတ်ကိုအတင့်ခါရီကခေါ်မလဲနော်အဲ့တော့မရှိတင်ဘူးလို့ဓာတ်ရိုက်ကျွန်တော်တို့ကမပြောဘူးเนาะသူဘလို့အယူအဆရှိလဲဆိုတာကိုဓမ္မမိတ်ဆွေများအရင်ဆုံးဟွာလုတ်လိုက်တာအရင်ဆုံးစုံစမ်းလိုက်တာကဲဘလို့ယူခြင်းလဲဆိုတော့အဲဒါဆိုရင်မဲ့နဲ့မဲ့ရတဲ့အချိန်မှာအလိုလျောက်ရသွားရင်သူကတော့တတင်ခါရိကလို့ခေါ်မှာပေါ့အာ sorry အတင်ခါရိကလို့ခေါ်မှာပေါ့နော်အဲ့တော့တမင်တကာအာထုတ်ပြီးမှရတဲ့ဟာဆိုရင်တော့တတင်ခါရိကနော်လူခေါ်မယ်နော်ပြန်ပြောမယ်နော်အဲ့တော့မဲ့ရတဲ့အချိန်မှာအလိုအလျောက်ကိုဇံရသွားရင်တတင်ခါရိကဇံဟုတ်ပြီနော်တကယ်လို့အာထုတ်ပြီးမှရရင်အတင်ခါရိကဇံအဲ့လိုဇံစိတ်ကိုလည်းနှမျိုးခွဲတင်တာပေါ့အဲ့တော့သူ့ရဲ့အယူအဆကိုတိပြီးဆိုတော့မှမမစီလို့မအဲ့ဒါမဖြစ်နိုင်ဘူးဆိုတာကိုရှင်းပြတာဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဒီမှာနံပါတ်1နဲ့2ဒီစောစောတုန်းကပြောတဲ့ပုံကိုမျိုးတွေရဲ့အယူအဆဒီမဟုတ်နိုင်မှာဆိုတာကိုရှင်းပြတာဖြစ်ပါတယ်ရမယ်နော်အဲ့တော့အဓိကမှာနှစ်ချက်သူကပြောတယ်အဲ့တော့စာမှာကြည့်လိုက်ရင်မက်ကိုရသည်အစွမ်းကြောင့်ရရှိအပ်တော်ဇန်သည်တဲ့နော်အဲ့တော့အခုဒီမှာကျွန်တော်ရေးထားတယ်မက်နဲ့တွဲ၍ဆိုတာနော်အဲ့တော့မက်ကိုရသည်အစွမ်းကြောင့်ရရှိအပ်တော်ဇန်သည်အဲ့တော့မက်ကိုမက်ရသွားတဲ့အချိန်မှာနော်မက်ရသွားတဲ့အချိန်မှာရသွားတဲ့ဇန်ငါတဲ့ဓမ္မမိတ်ဆွေသူကနောက်ပြန်ဝင်စားမယ်ဆိုရင်ဟောနော်မက်ကိုရသည်အစွမ်းကြောင့်ရရှိအပ်တော်ဇန်သည်တဲ့နောက်အဖို့၌ပရိကံအစွမ်းဖြင့်သာလေဆိုလိုတာမက်သူဝင်စားရင်ပရိကံပြန်ပြူရမယ်ဟုတ်မလားပရိကံပြန်ပြူဒါဆိုပရိကံဆိုတာဘာလဲပုတ်ပါပြီးတင်ခါရဟုတ်ပြီနော်ဒါကြောင့်ပုတ်ပါပြီးတင်ခါရဒီမှာကျွန်တော်ရေးပေးထားတယ်ပုတ်ပါပြီးတင်ခါရဆိုတာဟလာကျွန်တော်တို့ကတိုင်းပရိကံနေပြူမယ်နော်အ ਨੇ ဆုံးဒီပရိကံဒီဇံမယခင်မှာမနောဒွါရဝေဇံပရိကံဥပဇာအနုလုံဂေါတတော်ဘူးဆိုတဲ့ဒါတွေဖြစ်သွားပြီးမှဇံရတာဟုတ်ပြီနော်ဒါကြောင့်မလို့တဲ့ तू ကပရိကံလို့ဆိုအပ်တဲ့ဟောဒီပုတ်ပါပြီးတင်ခါရနဲ့กินပြီးတော့မှဒီရထားတဲ့ဇံကအသုံးချလို့မရဘူးဘောပေါ့မနော်မဲ့ရလို့ဇံရထားတာမှန်တယ်တွဲပြီးရထားတယ်ဒါပေမဲ့နောက်အခါမှာဝင်စားမယ်ဆိုရင်ပုတ်ပါပြီးတင်ခါရနဲ့กินလို့မရဘူးတဲ့ဟုတ်ပြီနော်ဒါကြောင့်မလို့ तू ကပရိကံဟုဆိုအပ်တော့စာထဲမှာပုပ်ပါပြီးတင်ခါရနဲ့กิน၍အဓိကာရတက်တက်နဲ့ဇံမဖြစ်နိုင်တဲ့ဒါကြောင့်သူ့ကိုအတင်ခါတိကလို့သွားမဆိုပါနဲ့လို့ပြောတာဟုတ်ပြီနော်ဒါမင်းပြောသလိုအတင်ခါတိကမဖြစ်ထိုက်ဘူး तू ကမဲ့နဲ့တွဲပြီးရရင်အတင်ခါတိကလို့ခေါ်မယ်လို့ပြောခြင်းတယ်အဲ့တော့မဲ့နဲ့တွဲပြီးရတဲ့ဟာကိုအတင်ခါတိကလို့ခေါ်လို့မရဘူးဒီလိုပြောခြင်းတာနော်ပြီးတဲ့ခါကျတော့သူ့ကနေသူရရင်အောက်မှာတစ်ခါရေးထားတယ်အဓိကာရနဲ့กิน၍လေ
ုပ်ပါပြီးတင်ခါရအစွမ်းဖြင့်ဇံမဖြစ်နိုင်အဲ့တော့အာထုတ်တဲ့သူဆိုလို့ရှိရင်လေပုပ်ပါပြီးတင်ခါရလေးနော်အခုလေးတထိုင်လေးအာထုတ်လိုက်မယ်နော်အဲ့တော့ဒီလိုလေးပရိကံလေးပြုလိုက်မယ်ပရိကံပထဝီကတိုင်းဟိုပထဝီကိုကတိုင်းတင်တယ်ပြီးတော့ပထဝီကတိုင်းဝင်ရှုလိုက်တယ်အခုတထိုင်နေနဲ့ရတာမျိုးမရှိဘူးဟုတ်ပြီနော်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီမှာအဓိကာရနဲ့ကင်းပြီးတော့လေဒီပုပ်ပါပြီးတင်ခါရအစွမ်းနဲ့ဇံမဖြစ်ဘူးတဲ့ဒါကြောင့်မလို့ဒီလိုရတဲ့အာထုတ်ပြီးရတဲ့ပုပ်ကိုမှလည်းတတင်ခါဒီကလည်းမပြောထိုက်ဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမဲ့နဲ့ရတာမဟုတ်ဘူးအာထုတ်တယ်ဆိုရင်လည်းရှေ့မှာအဓိကာရလိုတယ်အဓိကာရဆိုတာဘာလဲဆိုရင်ကျွန်တော်ကပါဠိလိုပဲရေးပြထားတာဓမ္မမိတ်ဆွေများစာအုပ်ထဲမှာကျွန်တော်တို့မြန်မာပြန်ထဲမှာရှေးစုတောင်းလို့ရေးထားတာရှေးစုတောင်းဆိုတော့နည်းနည်းနားလည်အားခက်နေအဲ့ဒါကြောင့်ကျွန်တော်ဆရာတော်ရှင်ဇနကာပြီးဝန်သားတို့ရဲ့ဒီအခုတင်းကြိုအဲတိကကြောနော်အဲ့တော့ကျွန်တော်နှိတ်တရတွေပြန်ဖတ်တဲ့အချိန်မှာဆရာတော်ကြီးကအဓိကာရကိုအတိတ်ပဲပြန်ပေးတယ်အလွန်အကဲပြုတ်အပ်သောရှေးကောက်မှုနော်အဓိနော်အဓိတော့အဓိပတိတို့နော်အဲ့တော့ဟိုကြီးခဲ့တဲ့တာလွန်တဲ့အတိတ်ပဲလေကာရဆိုတာပြုတ်ခြင်းလေဒါကြောင့်အဓိကာရဆိုတာအလွန်အကဲပြုတ်အပ်သောရှေးကောက်မှုတဲ့ဒါကဆရာတော်ကြီးပြန်တာကျွန်တော်တို့ရဲ့စာအုပ်ထဲမှာကရှေးစုတောင်းလို့ပါတာဒီမှာကတော့ဖြစ်နိုင်တယ်လေရှေးတုန်းကစုတောင်းရှိတယ်ဟာဇန်မဲ့ရလို့ရှိရင်တော့ဇန်မှာတခါတည်းရခြင်းနဲ့အပင်ရင်6ပါးလုံးရခြင်းနဲ့ဒီလိုမျိုးရှေးမှာစုတောင်းရှိထားလို့ဒီဘဝမှာမဲ့ရတဲ့အချိန်မှာတခါတည်းဇန်တွဲရတယ်အဲ့တော့ဒီနေရာကရှေးစုတောင်းဆိုတာကအတိတ်ပဲကနားလေလို့ရတယ်နော်လက်ခံလို့ရဒီမှာကျတော့အာထုတ်တဲ့သူကျတော့ရှေးတုန်းကစုမတောင်းလဲစုတောင်းတာမတောင်းတာကျွန်တော်တို့မတိတော့ဘူးဟုတ်နော်မတိနိုင်ဘူးဘာဖြစ်လဲဆိုတော့ဒီဘဝမှာပြင်းပြတန်တန်အာထုတ်သွားရင်ရနိုင်တယ်အဲ့တော့ကျွန်တော်တို့ကဒီအဓိကာရကိုဆရာတော်ကြီးပြန်ပေးတဲ့စကားလုံးကပို့ပြီးတော့မှတဘာဝကြတယ်အလွန်အကဲပြုတ်အပ်တဲ့ရှေးကောင်းမှုအဲ့တော့ဘာလဲဆိုလို့ရှိရင် तू ကအားထုတ်တဲ့ပုံကိုဒီ3နေကြာရင်ကြာမယ်4နေကြာရင်ကြာမယ်အလွန်အကဲလောက်ရတာပဲဓမ္မမိတ်ဆွေတို့အဲ့တော့လူလောကထဲမှာမနေတော့ဘူးတိုးတယ်ဒီစိတ်ငြိမ်ရာတွေတွားတယ်တွားပြီးတော့ဒီအာယုံကိုတင်ရွေ့အားထုတ်ရတာအခုထိုင်လိုက်လို့အခုပုတ်ပါပြီးတင်ခါရနဲ့ပြုတ်လိုက်လို့အခုမရဘူးရှေ့ရှေ့မှာလွန်ကဲသွားနဲ့ကျွန်တော်တို့ကအားထုတ်ခဲ့ရသေးတယ်တော့ဒါကြောင့်မလို့ကျွန်တော်ကအဓိကာရလို့ဓာတ်ရိုက်သုံးထားတယ်စာအုပ်ထဲမှာဓမ္မမိတ်ဆွေတို့မှတ်ချင်မှတ်ထားဖို့ကစာအုပ်ထဲမှာရှေးကောင်းမှုဟော sorry ရှေးစုတောင်းလို့ပုံထားတယ်ဒါပေမဲ့ဆရာတော်ကြီးကအလွန်အကဲပြုတ်အပ်တော့ရှေးကောင်းမှုလို့ပုံထားတယ်အဲကြောင့်ဓမ္မမိတ်ဆွေတို့စာအုပ်ထဲမှာကျွန်တော်ဒီအဲရှေးစုတောင်းလို့လည်းမရေးဘူးရှေးကောင်းမှုလို့လည်းမရေးဘူးသူ့ရဲ့ဓာတ်ရိုက်တော့ပါဠိအဓိကာရပဲရေးထားပေးတယ်ဟောနော်စာစစ်တီဆရာတော်လည်းအဓိကာရတော့နားလေဟုတ်နော်ဒါကြောင့်ကျွန်တော်ဒီဒါကိုမြန်မာပြန်မပေးထားဘူးပါဠိလိုပဲပုပ်ပါပြီးတင်ခါရနဲ့အဓိကာရလို့နှစ်ချက်ပေးထားတာဖြစ်ပါတယ်ရမယ်နော်အဲ့ဒါကြောင့်မလို့ तू ကအတင်ခါဓိကလည်းမဆိုနဲ့တတင်ခါဓိကလည်းမဆိုနဲ့ဆိုတော့မှ तू ကနံပါတ်1အချက်မှရှင်းလိုက်တာနောက်တစ်ခါဒုတိယတစ်ချက်မှကျတော့ဘယ်လိုပဲဇံရဇံရဇံဝင်စားပြီဆိုရင်ပုပ်ပါပြီးတင်ခါရနော်အ ਨੇ ဆုံးမနောဒွာရဝေဇံပရိကံဥပဇာအနုရုံဂေါတရဘူးအဲ့လိုဖြစ်ပြီးမှသာလေဇံရတာမို့လို့တဲ့ပုတ်ပါပြီးတင်ခါရအစွမ်းနဲ့ပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့စာမျက်နှာအဲ25စာပိုင်းနှစ်မှာကြည့်လိုက်ရင်ပုတ်ပါပြီးတင်ခါရအစွမ်းကြောင့်သာလင်းတဲ့ဖြစ်တော့ကြောင်းတဲ့နော်ပုတ်ပါပြီးတင်ခါရအစွမ်းကြောင့်ပဲဖြစ်တာတဲ့ဒါကြောင့်မလို့တဲ့တရားတစ်ခါမှတော့ဘယ်အခါမှမအတင်ခါရီကဟာမရှိဘူးနော်ဆိုလိုတာကတော့ပုပ်ပါပြီးတင်ခါရနယ်ပဲဖြစ်လို့တင်ခါရအမှုကိုပြုရတာမို့လို့ဇန်ဒီတတင်ခါရီကကြီးပဲဒီလိုဆိုချင်တာနော်ဟုတ်ပြီနော်အဲ့တော့တရံတခါများတဲ့အတင်ခါရီကအဖြစ်တည်မဖြစ်တင်တဲ့ထို့ကြောင့်အတင်ခါရီကကိုမဆိုအပ်ကဲအတင်ခါရီကမဆိုအပ်ဘူးဆိုရင်တို့တတင်ခါရီကလို့ပြောရအောင်ဆိုတော့လေခွဲခြားပြီးပြောစရာမလိုလို့တတင်ခါရိကလောဟုယုံမားပွေမရှိသောကြောင့်တတင်ခါရိကဟုလည်းမဆိုအပ်ဒါကဘာကိုပြောချင်တာလဲဆိုကျွန်တော်ဥပမာပေးသလိုပေါ့အတန်တန်နဲ့မှာမောင်မောင်နှစ်ယောက်ရှိတယ်ဆိုရင်ဒီမောင်မောင်လားဟိုမောင်မောင်လားယုံမားစရာဖြစ်မှာမို့မောင်မောင်1မောင်မောင်2ခွဲရမယ်
ဟုတ်ပြီနော်ဒီမှာလဲတင်္ခါရသည်တတင်္ခါရိကအတင်္ခါရိကနှစ်မျိုးရှိနေရင်တင်္ခါရနှစ်မျိုးရှိရင်ယုံမပွဲရှိလို့တတင်္ခါရိကအတင်္ခါရိကသုံးမယ်သို့တော့အခုဒီမှာကြတော့ဇန်မှာယုံမပွဲမရှိတဲ့အတွက်တတင်္ခါရိကလို့လဲပြောစရာမလိုအတင်္ခါရိကလည်းပြောစရာမလိုရမယ်နော်ဒါဒုတိယနေ့အဲ့တော့စာမျိုးပွဲမှာမေကွန်းကတီကာကျော်အတိုင်းကျွန်တော်တို့ကအဘော်အတိုင်းဖြည့်ဆိုပါဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘယ်နဲ့ရသွားနော်မေကွန်းအဲ့တော့တီကာကျော်အဘော်နဲ့အညီစီစစ်ပြပါဆိုတဲ့အတွက်အခုနံပါတ်1နဲ့2ကျက်ပြီးတော့ဖြည့်ရမှာမမေးစေတော့နော်ဒါပေမဲ့နံပါတ်2နဲ့ပတ်သက်ရင်တော့ဆရာတော်အရှင်ဇနကာဘိဝန်တာကဝေဖန်ပါတယ်နော်ဒီနေရာမှာဒါကိုမကြိုက်ဘူးဆိုပြီးတော့ဘာဖြစ်လို့လဲဆိုတော့သူကတတင်ခါရိကလို့ဆိုခြင်းနဲ့သဘောပဲတဲ့เนาะအဲ့တော့ပုတ်ပါပြီတင်ခါရအစွမ်းနဲ့ဖြစ်တော့ကြောင့်တယံတခါမှအတင်ခါရိကအဖြစ်ဒီမဖြစ်တဲ့အတင်ခါရိကဟာဘယ်တော့မှမဟုတ်ဘူးဆိုရင်တော့တတင်ခါရိကကြီးပဲလို့ပြောရကြတယ်တဲ့အဲ့တော့တတင်ခါရိကသာတိုက်တွန်းอยู่လို့ဖြစ်တယ်ဆိုတာဇံမာတော့မဖြစ်နိုင်ဘူးပေါ့เนาะကာမဝဆရစိတ်မှာမဟာကုသူတို့မှာတော့တိုက်တွန်းလို့ပြုတယ်ဆိုတာဟုတ်တယ်ဇံမာကတော့တိုက်တွန်းလို့ပြုတဲ့နေမလုံချင်မဲနဲ့အထုတ်နေလို့ကတော့ဇံမရနိုင်ဘူးပေါ့နော်ဒါကြောင့်မလို့ဒီမှာကျွန်တော်ဒီနံပါတ်1ဝါထကိုတော့သဘောမကျပါဆိုပြီးတော့မှမှတ်ချက်နဲ့ဆရာတော်ပေးပါတယ်နော်နံပါတ်1ဝါထကိုသဘောမကျပါဆိုဟုတ်ပြီနော်ဒီမှာမေးအဲ့ဒါတွေကကျွန်တော်တို့တိထားဖို့အသင့်ပါတယ်အဲ့တော့ဟိုကျွန်တော်တို့တိကာကျော်တိကာကျော်ဆိုပြီးတော့မှအဲ့ဒီမှာဒီကကြောင့်မှအမားတွေအများကြီးပဲလို့ဘာလို့အဲ့ဒီလိုမျိုးတွေကျွန်တော်တို့ဝေဖန်တာလေးတွေရှိပါတယ်အဲ့တော့ဓမ္မမိတ်ဆွေများတကယ်ကြတော့စဉ်းစားကြည့်မယ်ဆိုရင်သာသနာရေးကနေပြီးတော့မှကျွန်တော်တို့ကိုဘာကြောက်မလို့ဒီကကြောပြထမ်းရလဲဟုတ်ပြီနော်ဒီကကြောပြထမ်းရလဲအဲ့တော့ဒီကျမ်းစာရဲ့အတိတ်ပဲဖွင့်ပုံယူဆပုံတွေကိုနားလည်နိုင်အောင်လို့ဒီလိုနားလေထားမှာအထက်အထက်တော့ကျန်းနေဆက်တက်သွားလို့ရှိရင်ခွဲကျန်းစိတ်ဖြာပြီးတော့သုံးသက်လို့ရတယ်။ဒါကြောင့်အခြေခံအဖြစ်နဲ့နော်ဟိုလုံးလုံးကိုမှားယွင်းနေတဲ့အဲ့လိုအကြောင်းအရာမျိုးမဟုတ်ဘူး။တချို့ကလေးတွေကြတော့အဲဟိုအယူအဆနည်းနည်းကွဲတယ်ပေါ့နော်။ဒါမျိုးလေးတွေကအနေအချင်းရှိတာပါပဲ။နော်ဒါပေမဲ့ဓမ္မမိတ်ဆွေတို့သဘောပေါက်ဖို့ကဒါကိုလေ့လာပြီးတော့နော်ဒီမှာလိလာတယ်နောက်ထပ်ဆက်လက်၍လိလာသွားနိုင်တဲ့အချိန်ကြတော့ဓမ္မမိတ်ဆွေတို့တဖြည်းဖြည်းပို့ပြီးသဘောပေါက်သွားပါမယ်ဟုတ်ပြီနော်အော်ဒီကကြောမှာဒီလိုဆိုထားတယ်အော်ဒီအထက်ထက်ကျမ်းဒီမှာကတော့ဒီလိုလေးတွေရှိတယ်နော်အဲ့တော့ဒါဆိုရင်ဒါလေးနဲ့ကွဲလွဲတာရှိတယ်ဒါမျိုးလေးကိုကသဘောပေါက်သွားပါမယ်နော်ဟုတ်ပြီနော်အဓိကကတော့ဓမ္မမိတ်ဆွေကျမ်းစာလိလာနည်းဒီဒီကအခြေခံနဲ့ရသွားတာပါအဲ့တော့ကျွန်တော်တို့နည်းနည်းဆက်ပြောမယ်နော်ဘယ်နားရောက်တုံးတော့အဲ့ဒါကြီးအရင်တစ်ပတ်ကဆွေးနွေးခဲ့ပြီးသွားပြီအဲ့တော့အခုကျွန်တော်တို့ဒီတစ်ပတ်ကိုဆက်ပြီးတော့မှသွားမယ်အပိုင်းကစာအုပ်ထဲမှာကြည့်လိုက်ရင်ပိတရာဆိုတော့เนาะအဲ့တော့ဒီရူပဝဆရဇန်စိတ်တွေကိုတဲ့ချုပ်လိုက်ရင်၅ပါးအဲ့ဒါကိုပြန်ပြီးတော့မှချဲ့ယူမယ်ဆိုရင်ဆိုပြီးတော့မှဒီမှာပိဆိုတဲ့စကားလုံးနဲ့เนาะအဲ့တော့ဘယ်နေရာမှာဘလို့ဇန်ဖြစ်သွားချုပ်လိုက်ဒီ၅ပါးတည်းကပဲဖြစ်တာဟောเนาะဒါကြောင့်ချုပ်လိုက်ဒီ၅ပါးရှေ့မှာလဲမဟာကုသိုလ်စိတ်တို့ဘာလို့လဲဒီလိုပဲเนาะချုပ်လိုက်မယ်ဒီလူဒီသူများကိုလှူနေတယ်ဒါဆိုမဟာကုသိုလ်တွေကတစ်ခုဖြစ်မှာပဲဟာတိလသက်ဆောင်နေတယ်မဟာကုသိုလ်တွေကတစ်မျိုးဖြစ်မှာပဲဟုတ်ပြီเนาะဒါဆိုဒီမဟာကုသိုလ်၈ပါးတည်းကနေမလွတ်ဘူးဒါကြောင့်ကျွန်တော်ကပြီဆိုတဲ့စကားလုံးနဲ့ချုပ်လိုက်တာအားလုံးကိုဒီမှာလဲအဲ့လိုပဲကျွန်တော်တို့ကဒီဟာလဲအဲ့လိုပဲဒီ၅ပါးเนาะဒီ၅ပါးဟာချဲ့လိုက်မယ်ဆိုရင်တဲ့ကျွန်တော်တို့ပါလဲဆိုရင်အခုဒီမှာဖော်ပြထားတာဒီဒီဓမ္မတင်ကဏီကျမ်းမှာတွက်ပြထားတဲ့နီးဖြစ်ပါတယ်ရှေ့ကျွန်တော်တို့တွက်တဲ့နီးတော့မတူဘူးဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေကိုစာအုပ်ထဲမှာကြည့်မယ်ဆိုရင်ကျွန်တော်လည်းအချင်းလေးပဲပေးထားတယ်တခါမှလည်းစာမေးပွဲမှာလည်းမမေးဘူးပါဘူးနော်ဓမ္မမိတ်ဆွေတို့ဒါကြောင့်မလို့တိထားရင်ရပါပြီအဲ့တော့ပြီးတာအဖွင့်ဆိုတော့ကျွန်တော်တို့စတုတ်ကနီးနဲ့ပိစကနီးနှစ်မျိုးရှိတယ်တဲ့စတုကနီးဆိုတာဇန်၄ပါးနီးပိစကနီးဆိုတာဇန်၅ပါးနီးကျွန်တော်တို့တင်းကြိုအဘိဓမ္မတသင်္ကဟမှာတင်တဲ့အချိန်မှာဇန်၅ပါးနီးပဲပါတယ်ဟုတ်ပြီနော်ဒါပေမဲ့ဇန်ဒီ၄ပါးနီးရှိတယ်၅ပါးနီးရှိပါတယ်အ
အခုကျွန်တော်ပြထားတဲ့နှစ်မျိုးအဲ့တော့တဦးတယောက်ဒီအားထုတ်ပြီဆိုလို့ရှိရင်ပထမဇန်ရကြတယ်ပထမဇန်ကနေဆက်ပြီးအားထုတ်တဲ့အချိန်မှာတယောက်ဒီတဦးဒီဟလာဝိတဝိสารပီတိဒုက္ခဧကကတာဇန်အင်္ဂါ၅ပါးရှင်သောပထမဇန်ရတယ်ဆက်ပြီးအားထုတ်လိုက်တော့ဝိสารနော်ဝိတတလုံးပြုတ်သွားတာဝိสารပီတိဒုက္ခဧကကတာဆိုတဲ့ဇန်အင်္ဂါကျွန်တော်တို့၄ပါးရှင်တဲ့ဒုတိယဇန်ရောက်တယ်ပြီးဆက်ပြီးတော့မှအဲ့လိုเนาะတလုံးပြီးတလုံးကျွန်တော်တို့ရှော့သွားလိုက်တာဇန်၅ဆင့်ဒါကျွန်တော်တို့တင်ခဲ့တဲ့နည်းဒါပေမဲ့စတုကနီးမှာကြတော့ပထမဇန်ရတဲ့ပုံကိုဒီဆက်ပြီးအားထုတ်လိုက်တဲ့အချိန်မှာသူကကြတော့ပြောရင်ညံလဲထက်တဲ့ပုံကိုအဲ့တော့ပထမဇန်ရပြီးဆက်အားထုတ်လိုက်တဲ့ချိန်မှာဒုတိယဇန်တော့ရတယ်ဒါပေမဲ့သူရတဲ့ဒုတိယဇန်မှာဇန်အင်္ဂါကြည့်လိုက်တဲ့ခါကျတော့ဝိတဝိสารာနှစ်ခုလုံးပြုံနေပြီ။နော်ပီတိဒုက္ခဧကကတာပဲရှိတယ်။ဒါကြောင့်ဒီဘက်ကတတ္တယဇံနဲ့တွားပြီးတော့တူတယ်။နော်သူကဒါမဲ့သူ့အနေနဲ့ဒုတိယဇံပဲရှိသေးတယ်။ပြီးဆက်အားထုတ်တယ်။သူတတ္တယဇံရတယ်။ဒါပေမဲ့သူဒီဒုက္ခဧကကတာပဲရှိတဲ့အတွက်ခိုးဘက်ကသရုပ်ထဇံနဲ့တွားတူသွားတယ်။တခါဆက်ပြီးအားထုတ်လိုက်တော့သူဒီသရုပ်ထဇံရတယ်။ဒီရတဲ့သရုတ်ထဇံကြတော့လေခိုးဘက်ကပင်စမဇံနဲ့တွတ်တူတယ်။เนาะဒါကြောင့်မလို့ကျွန်တော်တို့ကစတုကနီအားဖြင့်ဇံ၄ဆင့်ပင်စကနီအားဖြင့်ဇံ၅ဆင့်။ဒါကြောင့်ရတဲ့ဇံနေအစ်စ်နေတွက်လိုက်အားလုံးပေါင်း၉ပါးရှိတယ်။เนาะ၉ပါးကိုကျွန်တော်တို့ကတုတ်ဓိကစာအုပ်ထဲမှာကျင်နဝကเนาะတစ်လို့ရေးထားပါတယ်။တုတ်ဓိကနဝကကနဝကဆိုတော့၉ခုအပေါင်းလို့ပြောတာ။เนาะဒီ၉ခုဒီဘက်က၅ပါးဒီဘက်က၄ပါးကိုကနော်ဒါကြောင့်တုတ်ဓိကနော်တုတ်ဓိကသာစင်ကြဲသောတန်ရှင်းသောမရောချက်သောပေါ့နော်အဲ့တော့ကျွန်တော်တို့ကဗာလဲဆိုတော့တက်တက်သောနော်ဒီဇံ၉ပါးနော်အဲ့တော့ဒါကိုနဝကကိုတစ်လို့ဖော်ပြပါတယ်ဟောဒီမှာတစ်ခါပြောပြအောင်မယ်ဓမ္မမိတ်ဆွေတို့ပါဠိတော်ဒီနော်ဟိုဟာကျွန်တော်တို့တုတ်တန်ဒေတဒေတနာတော်ဒီကိုလေလာလို့ရှိရင်မြတ်စွာဘုရားဟောထားတာရှိတယ်သရုတ်ထဇံကိုရောက်ရှိတော့เนาะကျွန်တော်တို့ယဟန်ဒီဆိုတော့ပါမိမိစိတ်ကိုဟလာဆက်လက်ပြီးတော့မှဘာပေါ့เนาะသူအချက်လိုက်ညီညွတ်သွားအောင်ဆက်လက်ပြီးတော့မှကြင်ကြံအာထုတ်ပြီးတဲ့အချိန်မှာဒိဗ္ဗစကုအပိညာရဖို့အောင်လို့ရဖို့အတွက်စူးစမ်းတယ်เนาะအဲ့တော့အဲ့ဒီလိုဖော်ပြထားတယ်ဖော်ပြထားတော့ကျွန်တော်တို့အရင်ကနားမလဲတော့ဟမ်ဒီထဲမှာကျတော့သရုတ်ထဇံနဲ့တောင်အာထုတ်လို့ရနေပါလားအဘိဓမ္မာမှာကျတော့ပင်စမဇံအထိပါနှစ်မျိုးကွဲတာကိုကျွန်တော်တို့သတိမထားမိဘူးဟောပြီနော်အဲ့တော့ကျွန်တော်တို့တုတ်တန်နေတဲ့မှာမြတ်စွာဘုရားရှင်ကြီးရွယ်တဲ့သရုတ်ထဇံကိုရောက်ပြီးတဲ့အချိန်မှာအဘိညာဉ်အတွက်ဆက်လက်အာထုတ်တယ်ဆိုတာကစတုကနီးနေနဲ့ဖော်ပြထားတာတုတ်တန်မှာစတုကနီးနေများတယ်ဟောပြီနော်ကျွန်တော်တို့အဘိဓမ္မာမှာတော့အကျဉ်းအကျံမရှိဖော်ပြတဲ့အတွက်ပစ္စကနီးကိုဖော်ပြတာဖြစ်ပါတယ်ရမယ်เนาะဒါကြောင့်တုတ်တန်ဒီမှာသရုတ်ထဇံသရုတ်ထဇံသရုတ်ထဇံရပြီးတော့အဖိညာဉ်အတွက်ဆက်လက်အားထုတ်တယ်ဆိုတဲ့နေရာဒီမှာကျွန်တော်တို့သဘောပေါက်ထားဖို့ကသတုကနီးအယမို့လို့အဲ့ဒီသရုတ်ထဇံဒီပစ္စမဇံနဲ့အတူတူပဲဆိုတာเนาะဥပ္ပခာဧကကတာဇံအင်္ဂါ၅ပါးနဲ့ရှင်နဲ့ပစ္စမဇံနဲ့အတူတူပါပဲဆိုတာသဘောပေါက်ရမှာဖြစ်ပါတယ်เนาะပြီးတော့စာထဲမှာဆက်ကြည့်မယ်ဆက်ကြည့်မယ်ဆိုရင်ဓမ္မမိတ်ဆွေများဒုက္ခရဲ့ဒုက္ခရဲ့เนาะကျွန်တော်နှစ်ခုပေးတာမြင်းဆောင်လေးဒုက္ခဒုက္ခအနောက်ကပฏิပဒါတွေ့မယ်ပฏิပဒါကအကျင့်ကိုပြောတာပါအဲ့တော့ချုပ်ပြီးရေးထားတာမို့ဒုက္ခပฏิပဒါနဲ့ဒုက္ခပฏิပဒါကိုဆိုလိုတာပါတကယ်လို့ဓမ္မမိတ်ဆွေများဒီကျွန်တော်တင်ထားတဲ့ဟောကူပဲเนาะကျွန်တော်တို့ရှယ်ထားတာကိုပဲစကရင်ရှော့ရိုက်ပြီးတင်လိုက်ရင်လည်းရေးပြီးသားရှိပါတယ်เนาะအဲ့တော့ဓမ္မမိတ်ဆွေတို့နည်းနည်းလေးဖုန်းမှာချဲ့လိုက်ပြီးဒီပရိပရာ၄ပါးဆိုတဲ့ဟာကိုဓမ္မမိတ်ဆွေများမလုပ်လို့ရအောင်เนาะအမောက်စတေတောင်ဖြစ်ကီးဘုတ်တွေပါတယ်တော့အဲ့မှာအကုန်ဆင်ထားတယ်မလားတမီးရှိတယ်မလားเนาะဒီမှာတိလာအဲ့တော့ကျွန်တော်တို့ပြင်ရရလားမသိနော်အဲ့တော့အဲ့ဒီပရိပရာ၄ပါးကိုဓမ္မမိတ်ဆွေများစကရင်ရှော့ရိုက်ပြီးတင်လိုက်ရင်ရမယ်ဒီမှာဆိုလက်ကအဲ့မှာမပါတာ keyboard ဟောမှာ
No, I don't know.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  Sautema, Tuka, Tokao, Bribera, Lubejitari. Araga, Tuka, Bribera, Ne, Tuka, Bribera, General Sula Rava. No, Dima, Tuka, Bribera, Tuka, Bribera, Namushi, eh? Oh, you know, Aro Bribera, Sura, a chin. Oh, you know, Araka, Pena Pena Surajaro, Shima, Kate Baye, Tandaye, Yitari. Arajaro, Pena Sura. Atinya, mana? Aro, kaya suraga, miana, mana sura, nira. Kita jauh melu, si macir, tukane, nau macir, kaya bu, tuela ye, tuka, pedi pada, kaya, penya. Aro di mana bateri tu mana? Tuka pedi pada, kaya, penya. Aro tuka pedi pada, cianya datane, cianya. Kaiba, Benya, Mian, Tide. Oh, you know, I don't do cabribra, Kaiba, Benya, Chenya, Tatane, Chine, Mian, Tide. Not a cajero, I do caneve. Mammy Zero South, M. I. G. Do cabribra, you had it, Biro, who and I got Tandane, do it. Do cabribra, Tanda, Benya. Tajaro, Chandare, a chin shide. No, neither, no. Neither, near quit it. Niguire, Atinya. Now, Kajaro, Namadoma, Dokao, you like me. No, Doka, Bribra. Biro, and now got Kibane, Dreme, Kiba, Benya. That's who yam. Sayere, a chin shire, Limiando, Atinya. Naruka, Nambalima, Doka, Bribra. Doka, Tenura, Sayere, a chin shire, Tanda, Benya. No need Atinya, shire. Aro, Janaruga, Chicha, Ato de Bogu di Janora Bogu, Amusa Limu Guere. Tuka Bribra, Kiba Benya Bogu. Tuka Bribra, Danda Benya Bogu. Tuka Bribra, Kiba Benya Bogu. Tuka Bribra, Danda Benya Bogu. Aro Bogu di Limu Guere Kajaro. Mammy Zero, dear Ato de, dear Ato de. Aro dear Ato de, so yam. Mammy Zero di. Hey, amu sari ma pale. Ara chenru a piolu me yao. Ano, hey, amu sari ma chenru pa ni dale. Aro, thamma me sui ro di. Tuka bribra, kai ba penya. Tuka sui, pao piol dale thamma me sui ma. Yam piol chi bao. Tuka bribra sui. Chanda do. Chien, no, no, ti ti ta du ba. Okay. Kaiba Benya Sura? Lemiando Atinya. Atinya. So do up only the Mr. Clinch of eating like, no? Timatia be better, Mammy. Timatia be I'm not at all, Elima. At all. Chanya Dada, Ato Biroma. Miamian de Yare, Pogo, Mu, Shire. Not Mammy Siro. Chenja data ato pime a chia yima. They are with Dame Pogu, she de Pimme Bama. Since in ye ato biroma. They are a mian don ya dame Pogu, she de Since in ye pimme Bama ato biro. A chiaji atoma. Yame Pogu, she de Edo Suluraga, the mammy simia. A good mammy silo, dear ato jar. Tia Yajinu, Ato Jarali. Goody, pay a muse at him a paro. Mammy Sirudila. Okay. Amato Lammy. Not Mammy the Piji Bounty out. Goody Limur and my baby muse at a bar. See, it's your mother. Yeah, don't you do about your day? ดุขะปริปทาเนี่ยมาတော့ปาลาตีจาပါတယ်เสียမဟုတ်မပြောနိုင်ဘူးလေဒီမမိတ်စီတော့เนาะทุกขะปริปทาเนี่ยปาลาทุกขะปริปทาเนี่ยปาลาမတိဘူးခိဗဗေညာเนี่ยปาลาဒန္တာပညာเนี่ยปาลาမတိဘူးဒါဆိုရင်ကိုဒီဒီဘဝတွေမှာတရားရခြင်းကိုကိုကိုအနေဆုံးတွေ့ထားရမယ်လေဟုတ်မလို့ကိုကိုကိုအနေဆုံးတွေ့ထားရမယ်ကိုဟာဒုက္ခปริปทา
ဒါနာပညာပဲဟေးအဲ့တော့ပင်မပင်မစီပင်ပင်မပမ်းပင်ပြဒနာကြည့်မယ်ကွာကြိုင်ကြပါစီအာထုတ်နေမယ်တရားမရသေးလဲကိစ္စမြည်ကိုသူဒါနာပညာဖြစ်မယ်အာထုတ်တယ်ကဲဓမ္မမိတ်ဆွေတို့အကျိုးမရဘူးကိုကဒုက္ခပရိပရာဒါနာပညာဖြစ်နေရအာထုတ်တော့ပေါ်ပေါ်လေးဒုက္ခချမ်းချမ်းတသာလေးအာထုတ်ဒုက္ခပရိပရာဓမ္မမိတ်ဆွေတို့မရနိုင်ဘူးတရားမတက်နိုင်ဘူးအဲ့တော့သူပုံကိုနဲ့သူကျွန်တော်တရားရနိုင်တဲ့ပုံကဒီ၄မျိုးထဲမှာကိုကိုကိုအဆုံးစွန်တွေ့ထားကိုကဒုက္ခပရိပရာဒါနာပညာပဲဟောအားထုတ်မယ်ဒီလိုကျွန်တော်တို့ကတွက်ပြီးတော့မလုပ်ရမလဲဆိုရင်အားထုတ်ရတာအဲ့ဒီလိုအားထုတ်တာကအကျိုးမရဘူးဒုက္ခပရိပရာခိပပညာဖြစ်နေရင်ဓမ္မမိတ်ဆွေတို့ပင်ပင်ပမှန်စင်စစ်ရဲနဲ့အာထုတ်တုံးမှာတရားကိုမတွေ့ဘူးပြန်လာပြီးတော့မှကြားဘူးပါပဲเนาะဟိုရှင်အာနန္ဒာတို့အဲ့ရပေါ်လဲလိုက်မဲ့အချိန်လေးမှာတရားရသွားတာဆိုတာမျိုးဓမ္မမိတ်ဆွေတို့ပင်ပင်ပမှန်အာထုတ်ခဲ့တဲ့အချိန်မှာတရားမရဘူးဒါပေမဲ့တမာတိကပါလာပြီအိမ်လေးရောက်သွားရောတထိုင်လေးဖြစ်ပြဲရှုလိုက်တာနဲ့တရားရသွားမယ်နော်ဒီလိုဒါကြောင့်ကိုကိုကိုတွက်ထားပါเนาะအဆုံးစွန်တွက်ပြီးတော့မှကျွန်တော်တို့စူးစမ်းရမှာဓမ္မမိတ်ဆွေများရမယ်เนาะအဲ့တော့ကျွန်တော်တို့ကပုံကို၄မျိုးရပြီเนาะအဲ့တော့ပုံကို၄မျိုးရပြီဆိုရင်ဒါလေးရပြီဆိုရင်နောက်တစ်ခါအောက်ကိုဆက်ကြည့်မယ်ပရိတ်တံအပမာဏံเนาะသူကနှစ်ခုပြီး၃လေးခံထားတယ်ပြီးတော့ဒီဘက်ထဲမှာပရိတ်တာအပမာဏာရမဏံရမယ်เนาะသူ့ကိုအနောက်မှာရေးလိုက်အာရမဏစတုကာတဲ့အာယုန်နဲ့ပတ်သက်ပြီး၄မျိုး꿰တာဟုတ်နော်အာယုန်နဲ့ပတ်သက်ပြီး၄မျိုး꿰တယ်ရှေ့ကပရိတ်တန်ဆိုတာဘာပြောတာအာနေတာပြောတာနော်ပရိတ်တန်ဆိုတာအာနေတာအဲ့တော့ဓမ္မမိတ်ဆွေတို့ဒီမှာတိမ့်လို့ရမယ်เนาะနေရာတော့တအားကြီးလွန်းသွားပြန်တီးပြီအဲ့တော့မြင်ရလားတော့မသိဘူးနော်မမြင်ဖုန်းမှာနည်းနည်းလက်နဲ့ဆွဲချဲ့လို့ရတယ်နော်ချဲ့လိုက်လို့ရှိရင်ဒီမှာအကြီးမြင်ရပါတယ်နော်အဲ့အကြီးရောက်တဲ့ချိန်ကျမှ screen shot လေးရိုက်ပြီးတင်လိုက်ရင်ရမယ်မမေ့စင်နော်ချဲ့ချင်းကျွန်တော်ဒီမှာဖုန်းမှာချိတ်ထားတယ်ကျွန်တော်လည်းစမ်းချဲ့ကြည့်တာအဲ့တော့သူကရှေ့ဆုံးကပရိတ်တန်နဲ့အနောက်ကပရိတ်တာတွဲမယ်အဲ့ဒါဆိုရင်ပရိတ်တံပရိတ်တာရမဏံဒါမယ်เนาะအဲ့တော့ရှေ့ကပရိတ်တံနဲ့တွဲလိုက်တာပရိတ်တံပရိတ်တာရမဏံနောက်တစ်ခုကြတော့အဲ့ရှေ့ကပရိတ်တံကိုပဲအနောက်ကနဲ့တွဲမယ်အပမာနာဖြစ်သွားမယ်အဲ့တော့ပရိတ်တံအပမာနာရမဏံဒါရမယ်เนาะအဲ့တော့ပရိတ်တံရှေ့ဆုံးကပရိတ်တံတစ်လုံးကိုယူလိုက်ပြီးတော့အနောက်ဘက်ကနှစ်ခုပြန်ခွဲမှာပရိတ်တာရမဏံနဲ့အပမာနာရမဏံရပါရင်နော်အဲ့ဒါဆိုရင်အရှိမမြင်းဆောင်ရဲ့အနောက်အပမာနံလို့တွေ့မယ်သူ့ကိုလည်းအနောက်ဘက်ကနဲ့နှစ်ခုတွဲယူခွဲမှာပုံထဲကြည့်လိုက်ရင်အပမာနံပရိတ်တာရမဏံပြီးရင်အပမာနံအပမာနာရမဏံဒါမယ်နော်အဲ့တော့ဒါဒီအာရမဏစတုကာအာယုန်နဲ့ပတ်သက်ပြီးတော့အဲ့တော့အတိဘယ်ဖွင့်သွားကြည့်တယ်ပရိတ်တန်ဆိုတာကတင်းငယ်တာပြောတာအဲ့တော့ तू ကဘာတင်းငယ်တာတော့နော်အဲ့တော့မလိလာရသေး၍တဲ့အထက်ဇံကိုရရှိနိုင်ရန်အစွမ်းတတ္တိနေပါတော့နော်အဲ့တော့တင်းငယ်တယ်ဆိုတော့အာနေတယ်လို့ပြောနေတာနော်ဘာလဲဆိုတော့မလိလာရသေးဘူး तू ကမလိချင်းရသေးဘူးနော်ဇံရပြီးခါစားလို့ပေါ့ဇံရပြီးနေပြီအထက်ဇံကိုရနိုင်အောင်လို့ကိုသူမလေ့ကျင့်ရသေးဘူးအထက်ထလေ့ကျင့်ပြီးတော့မှကျင့်ညက်သွားမှအထက်ဇံကိုရရှိနိုင်မှာเนาะအဲ့ဒါဆိုရင်အပမာနဖြစ်သွားမယ်ဇံရကသာဒီပရိတ်တံเนาะပရိတ်တเนาะအဲ့တော့ကျွန်တော်တို့ကအထက်ထအာထုတ်လိုက်ပြီဆိုရင်အပမာနဖြစ်သွားမယ်ဒါအပမာနဆိုတာလေ့လာပြီး၍တဲ့အထက်ဇံကိုရရှိနိုင်ရန်အစွမ်းတတ္တိကြီးမားသောရမယ်เนาะအဲ့တော့ပရိတ်တသည်အစွမ်းတတ္တိနေပါသော
အပမာနာသည်အစွမ်းတတ္တိကြီးမာသောကဲပြီးအနောက်ကပရိတာရမဏံပရိတာအာရမဏဆိုတာကအာယုံအပြုခံရတဲ့တရားပြောတာလေအဲ့တော့ကျွန်တော်တို့ကပရိတာတင်းငယ်တဲ့အာယုံလို့ပြောတာပရိတာရမဏံတင်းငယ်တဲ့အာယုံဘလို့သေးတာတော့ကျင်းတော့တဲ့သကောခွဲ့မြတော့အာယုံအဲ့တော့ကျွန်တော်တို့ပထဝီကတိုင်းဝင်းရှုမယ်ဆိုလို့ရှိရင်ကတိုင်းဝင်းလေးကတထွားနဲ့လက်လေးတဲ့ဒါဆိုသူတည်တည်ပဲရှိတယ်เนาะတထွားနဲ့လက်လေးတဲ့เนาะဓမ္မပိစီတို့ကိုယ်လက်နဲ့ထွားပြီးလက်လေးတဲ့လေးနဲ့တိုင်းကြည့်လိုက်เนาะတထွားနဲ့လက်လေးတဲ့ကျင်းကျင်းလေးအဲ့ဒီပတ်လေအဝိုင်းလေးပဲဟုတ်နော်အဲ့လိုမဟုတ်ဖဲနဲ့တခါတည်းကျွန်တော်တို့အကြီးကြီးဖြစ်သွားမယ်เนาะအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲအတိုင်းမသိကျဲသောစာထဲမှာဆိုဘလောက်ကောက်နေတလင်းထီတော်ပါတယ်ကောင်းတယ်တလင်းသွားအရင်ကြီးကျယ်နော်အဲ့ဒီလိုကျယ်တဲ့အထိအာယုံကြတော့အပမာနခေါ်တယ်သဘောခွင့်များရှိတဲ့အာယုံကြတော့ကျွန်တော်တို့ကပရိတာရမဏဟုတ်ပြီကျယ်တဲ့အာယုံကြတော့အပမာနရမဏဟုတ်ပြီနော်ကျယ်တဲ့အာယုံအဲ့တော့နံပါတ်1ကြည့်မယ်ပရိတံဇံရကသာအာကလည်းနဲတယ်သူရှုတဲ့အာယုံကလည်းတေးတယ်အကြောင်းပရိတံပရိတာရမဏံသူကဒီအာယုံကိုဆက်ပြီးရှုတယ်ရှုတယ်အထက်ထက်ရှုတယ်ရှုရင်းနဲ့ဇံဝင်စားတာကျွမ်းကျင်သွားတယ်ဒါဆိုရင်ဘာဖြစ်မလဲအပမာနံနံပါတ်3မှာအပမာနံပရိတာရမဏံဒီလိုဖြစ်သွားမယ်ဟုတ်ပြီနော်တခါကျွန်တော်တို့ကသူအာထုတ်တော်ဇံကရကတာပရိတံဒါမဲ့သူရှုတဲ့အာယုံကြီးကအကြီးကြီးဒါဆိုရင်ပရိတံအပမာနာရမဏံသူကဇန်ဆက်လက်ပြီးတော့မှကျွန်တော်တို့အထက်ထက်လေ့ကျင့်တယ်ဝင်စားတယ်ဒါဆိုရင်ကျွမ်းကျင်လာပြီဒါဆိုရင်နံပါတ်4အပမာနာရမဏံကျွမ်းလေအာယုံကလည်းအကြီးကြီးဟုတ်ပြီနော်ရှေ့မှာပရိတံပရိတာရမဏံရာဂဇအာနေသေးတယ်အာယုံသေးတယ်ပရိတ္တအပမာနာရမဏယာဂာဇဇံအားနေတယ်အာယုံကြီးတယ်ဟုတ်ပြီနော်အပမာနံဒါကြတော့အထက်ထက်ကျွမ်းကျင်နေပြီအာယုံကသေးတယ်ဟုတ်ပြီနော်ဒါကြအထက်ထက်ကျွမ်းကျင်နေပြီအာယုံကကြီးတယ်အဲ့တော့အဲ့ဒီအာယုံ၄ပါးကိုကျွန်တော်တို့ကအာရမဏစတုကလို့ခေါ်ပါတယ်အဲ့တော့မမရှင်များစောင်းမှာဆက်ကြည့်မယ်နော်အာရမဏစတုကအဲ့အဲ့ဒါရပြီဆိုရင်အာယုံပရိပရာယောအဲ့တော့အပေါ်မှာရှိတဲ့ဒုက္ခဒုက္ခပရိပရာမှာ၄မျိုးကွဲတယ်ပရိဒံအပမာနံမှာ၄မျိုးကွဲတယ်အဲ့တော့အဲ့နှစ်ခုမြောက်လိုက်တာမြောက်လိုက်တော့၄၄၆အဲ့တော့16ဒီနဝက16ရမယ်ဒါဆိုအလုံးပေါင်းလိုက်ရင်သူကနော်16 4 20 24 1 25နော်ဒါကြောင့်မလို့ပေါင်းလိုက်ရင်25အဲ့25ဆိုတာနဝကဖြစ်ပါတယ်ဟုတ်ပြီနော်နဝကဆိုတာကဇန်6ပါး6ပါးအပေါင်းနဲ့ကျွန်တော်တို့က25ပါးဒီဇန်6ရှိတယ်ဒါကြောင့်ဒီဇန်6ကို25နဲ့မြောက်မယ်ဒီလိုမမြောက်တော့ဘူးနော်ပါဠိတော်နီးမှာ25နဝကလို့ဖော်ပြတဲ့အတွက်အဲ့ဒီအတိုင်းပဲဖော်ပြပါတယ်ဟုတ်ပြီနော်အဲ့တော့ဒါရပြီဆိုရင်ကျွန်တော်တို့ရှေ့ကိုဆက်ကြည့်မယ်ရူပဝဆရာဝိဘစိတ်၅ပါးအဖွင့်အဲ့တော့ရူပဝဆရာဝိဘစိတ်၅ပါးအဖွင့်စာမျက်နှာ25ဖြစ်ပါတယ်အဲ့တော့ရူပဝဆရာဝိဘစိတ်၅ပါးအဖွင့်မှာနံပါတ်1ဝိတဝိဆရာပိတိတုကဧကကတာတိဟုသောဇံအင်္ဂါ၅ပါးနှင့်တကွာဖြစ်သောပထမဇံဝိဘစိတ်ပုံမှန်တော့ကကြတော့ရူပဝဆရာကုတုစိတ်ဘာလေးပဲကြွာမလဲเนาะအဲ့တော့ဒီစာအတိုင်းသွားတာပထမဇံဝိပက်စိတ်ဆိုတဲ့နေရာမှာကျွန်တော်တို့ကဘာပဲကြွာလဲဟိုဘက်မှာကုတုစိတ်เนาะဒီဘက်မှာကျွန်တော်တို့ကဝိပက်စိတ်ဆိုတော့ဒီမှာပထမဇံဝိပက်စိတ်ဒီမှာဝိပက်လို့ဖော်ပြကျန်တာရှိမှအကုန်တူတယ်ဟုတ်မနော်အဲ့တော့အဲ့ခါကြတော့ဒီတဲမှာရှင်းပြစရာကဝိတက်ဝိสารာပိတိဒုက္ခတွေလည်းအကုန်ရှင်းပြီးကုန်ပြီ
ရှင်းပြီးသွားတဲ့ခါကျတော့ဒီဝိပဿနာနဲ့ဟိုဘက်ကကုသိုလ်စိတ်နဲ့တူတယ်ပုံစံတူတယ်เนาะအဲ့တော့ကျွန်တော်တို့ကအဲ့ဒါတရားချင်းတူတော့ကျွန်တော်တို့အောက်မှာထပ်ပြီးဖော်ပြတယ်အပ္ပနာဝိပဿစိတ်ဤတဲ့เนาะကုသိုလ်နဲ့တူသောအကြောင်းအဲ့တော့အပ္ပနာဝိပဿစိတ်ဒီဝိပဿစိတ်ဟာကုသိုလ်နဲ့တူတယ်ဆိုလိုတာကကုသိုလ်သည်ဝိတဝိสารပိဋိတုကဧကကတာဆိုတဲ့ဇန်အင်္ဂါ၅ပါးနဲ့ဖြစ်တဲ့ပထမဇံကုသိုလ်စိတ်ရရင်ဝိပဿစိတ်ဒီလဲအဲ့ဒီဝိပဿစိတ်ပဲရမယ်ကျန်တာမရဘူးစက္ခုဝိညာဉ်တွေတောတဝိညာဉ်တွေမရဘူးဟုတ်ပြီနော်ပြီးတော့ဟိုမှာရထားတာကဝိတဝိสารပိဋိတုခဧကခတာတိဟုသောဇံအင်္ဂါ၅ပါးနဲ့တကွာဖြစ်သောပထမဇံကုသိုလ်စိတ်ဟိုမှာအဲ့ဒီကုသိုလ်စိတ်ရပြီးတော့ဒီဘက်ကျတော့ဒုက္ခဧကကတာတိဟုသောဆိုပြီးတော့စရုဋ္ဌဇံဝိပဿစိတ်လဲตวามไม่อยากบุเนาะถ้าเจ้าไม่รู้เราเรากุตุสิทธิ์ดีเด้วิปัสสิกเนี่ยวิปัสสิกหากุตุเนี่ยตู่เด้เนาะตู่เด้สรเอาชิ้นปะเออออกมาถัดไปเปาะปะได้เออธรรมะเมษีเมียเราเนเน่เลปูโซไปเนาะเราเลยยีเลบาเลตองมั้ยดิตะอู้หลอกปูโซไปบ่าวနာမည်မဖော်ပြအောင်เนาะဓမ္မမိတ်ဆွေတို့ဒီစာသားလေးတွေဖတ်ရတာလည်းမခက်ပါဘူးเนาะပူဇော်ပေးပါအဲ့တော့ပူဇော်လိုက်ရင်တဦးပူဇော်တဲ့သူကျန်တဲ့သူတွေလည်းလိုက်ကြည့်နေတော့အထိပ္ပယ်လေးလည်းနားလည်သွားတယ်เนาะနည်းနည်းရှင်းပြရလည်းလွယ်သွားပါတယ်တဦးလေးပူဇော်ပေးပါအပ္ပနာဝိပဿစေကုသိုလ်နဲ့တူသောအကြောင်းပါဟုတ်ကြည့်ကြည့်သာဓုပါဟုတ်ကဲ့ပါအပ္ပနာဝိပဿစေကုသိုလ်နဲ့တူသောအကြောင်းလူဤအရေးသည်လူနှင့်တူတကယ်သို့အကြောင်းဖြစ်သောဇံကုသိုလ်စိတ်နှင့်တူသောကြောင့်ဝိပဿစိတ်ကိုကုသိုလ်စိတ်နှင့်တူစွာဝေဖန်ဟောတော်မူအပ်သည်နောက်တစ်ပိုက်လေးဆက်ကာမဝဆရဝိပဿစိတ်ညာကနိဝရဏတရားတို့သည်တုံလုံးခြောက်ခြားစေအပ်သောကြောင့်တူသောအကျိုးကိုမပေးနိုင်ရူပဝဆရစသောဝိပဿစိတ်ညာသာအပ္ပနာသို့ရောက်သည်ဖြင့်နိဝရဏတရားတို့သည်မခြောက်ခြားနိုင်သောကြောင့်ကုသိုလ်နှင့်တူသောအကျိုးကိုပေးနိုင်ကြသည်ဓာတုပါအဲ့တော့ပထမတစ်ချက်ကဘာကိုပြောတာတုံးဆိုတော့လူရဲ့အရေးဟာလူနဲ့တူတယ်လို့ပဲတဲ့အကြောင်းဖြစ်တဲ့ဇံကုသိုလ်စိတ်နဲ့တူလို့တဲ့เนาะဝိပဿစိတ်ကိုကုသိုလ်စိတ်နဲ့တူစွာဝေဖန်ဟောတော်မူအပ်သည်ဆိုလိုတာကဝိတဝိสารပိဋိတုခဧကကတာတိဟူသောဇံအင်္ဂါ၅ပါးနှင့်တကွဖြစ်သောပထမဇံကုသိုလ်စိတ်ပြီးတဲ့အချိန်မှာဘုရားရှင်ကိုတော်မြတ်သည်ထပ်ပြီးတော့မှကျွန်တော်တို့ကဝိပဿစိတ်ဟောတော်လဲအဲ့ဒီအတိုင်းဟောတယ်ဝိတဝိสารပိဋိတုခဧကကတာတိဟူသောဇံအင်္ဂါ၅ပါးနှင့်တကွဖြစ်သောပထမဇံဝိပဿစိတ်အဲ့ဒီလိုဟောပါတယ်เนาะဒါကြောင့်မလို့ကျွန်တော်တို့ကဝိပဿစိတ်ကိုတဲ့ကုသိုလ်နဲ့တူစွာဟောတော်မူအပ်တယ်။ဘာဖြစ်လို့ဟောရတာတော့လူရဲ့အရေးဟာလူနဲ့တူသလိုဟောပြီเนาะအကြောင်းဖြစ်တဲ့ဇံကုသိုလ်စိတ်ဟာเนาะဝိပဿစိတ်ဟာဇံကုသိုလ်စိတ်နဲ့တူတယ်။ဒါကြောင့်မလို့ကျွန်တော်တို့ကတူစွာဟောတော်ဝေဖန်ဟောတော်မူတယ်။အဲ့တော့တခါထပ်ပြီးတော့မှရှင်းပြဖို့လိုလာပြီเนาะကာမဝဆရကြီးကြတော့ကိုဘာဖြစ်လို့မတူတာတော့ကာမဝဆရမှာကျွန်တော်တို့လည်းအရင်ကလေအဘိဓမ္မာတက်ခါစားကကာမဝဆရမှာသောမနတတဟကုတ်ညာနာတံပယုတ်အတင်္ခာရိကစိတ်အတင်္ခာရိကကုသိုလ်စိတ်ဝိပဿစိတ်မှာလည်းအဲ့တိုင်းတွေ့တယ်ပြီးတော့အဲ့ဒီကုသိုလ်စိတ်ဖြစ်ရင်အဲ့ဒီဝိပဿပဲဖြစ်တယ်မှတ်နေတာဓမ္မမိတ်ဆွေတို့ဒီမှာကြတော့မှတည်တည်ချာချာစဉ်းစားတော့ကာမကုသိုလ်စိတ်တွေဟာတူတဲ့အကျိုးမတူတဲ့အကျိုးတွေကိုပေးတယ်မတူတာလည်းပေးတယ်เนาะတူတာလည်းပေးတယ်เนาะတူတာကိုလည်းပေးခြင်းပေးရယ်မတူတာကိုလည်းပေးတတ်တယ်အခုကျွန်တော်တို့ဇန်စိတ်တွေကြတော့တူတာပဲပေးတယ်မတူတာကိုပေးကိုမပေးဘူးเนาะအဲ့လိုကြွားသွားတယ်အဲ့တော့ဘာဖြစ်လို့ကြွားရတာတော့မှာเนาะအဲ့ဒါကိုကျွန်တော်ရှင်းပြတာကာမဝဆရဝိပဿစိတ်များကတဲ့นิวรณะเตียรတို့ဒီတုံလုံး6ชาซีอัดတော့จောက်တော့จောက်ตู่တော့อโจကိုမပေးနိုင်အဲ့တော့นิวรณะเตียรတွေတုံလုံးลาပြီဆိုရင်အဲ့ဒီကုသိုလ်စိတ်ဟာ
သူပေးတဲ့တလောက်မပေးနိုင်တော့ဘူးเนาะဒါကြောင့်မလို့ကျွန်တော်တို့ဘာပြောတာလဲဆိုလို့ရှိရင်និဝရဏတရားတွေအတုံးလို့6ခြားဈေးအပ်တော့ကြောင်းနဲ့တူတဲ့အကျိုးကိုမပေးနိုင်ဘူးဟုတ်เนาะအဲ့ဒါကြောင့်ကျွန်တော်တို့ဟာမာကုသို့ပထမစိတ်နဲ့ကုသို့ပြုထားတယ်ဒါပေမဲ့လည်းမမိစေတို့စက္ခုဝိညာဉ်ဖြစ်တယ်လေကျွန်တော်တို့ကုတလဝိပဲစက္ခုဝိညာဉ်ဆိုအဲ့ဒီဘက်ကကုသို့ကလာအကျိုးပေးတာပဲလေသဘောပေါက်တယ်နော်အဲ့တော့စက္ခုဝိညာဉ်တောတဝိညာဉ်ဃာဏဝိညာဉ်ဓာရီသည်ကျွန်တော်တို့ကအဟိတ်စိတ်တွေလေဒါဆိုရင်မဟာကုသို့မှာအဟိတ်ရှိလို့လားမရှိဘူးအဲ့တော့မဟာကုသို့မှာအ ਨੇ ဆုံးဒွိဟိတ်တိဟိတ်ရှိတယ်တူတဲ့အကျိုးမပေးနိုင်တဲ့လို့ကြောင့်ဒွိဟိတ်နဲ့ကုသိုလ်ပြုခဲ့တယ်ဒီဘက်မှာစက္ခုဝိညာဉ်လာဖြစ်တယ်အဲ့ကုသိုလ်အကျိုးပေးတာဟိုဘက်ကကျွန်တော်တို့ကတိဟိတ်နဲ့ကုသိုလ်ပြုခဲ့တယ်ဒီဘက်မှာဓမ္မမေဆူရာပဋိတန်ဒီမှာဟိုအခုကျွန်တော်တို့ဥက္ကဋ္ဌတွေဩမကတွေမှာဆွေးနွေးခဲ့ပြီလေဆွေးနွေးခဲ့ပြီလေเนาะအဲ့တော့ဟိုဘက်မှာတိဟိတ်ပေးမဲ့ဒီဘက်မှာဒွိဟိတ်ဖြစ်ရင်ဖြစ်မယ်ပဋိတန်ဒီမှာဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ကတူမတူအကျိုးပေးတယ်တူခြင်းလဲတူတယ်အားကောင်းရင်တူမယ်နော်အဲ့တော့និဝရဏတရားဒီ၃လုံး၆ခြားစီအပ်တော့ကြောင်းတယ်နော်တူတဲ့အကျိုးကိုမပေးနိုင်ရူပဝဆရစတဲ့စိတ်တွေကတော့တူတဲ့အကျိုးကိုဘာကြောင့်ပေးနိုင်တာတော့အဲ့ဒီမှာတူတဲ့အကျိုးကိုပေးနိုင်ခြင်းအကြောင်းဟုတ်ပြီနော်အပ္ပနာကိုရောက်လို့အပ္ပနာကိုရောက်တဲ့အတွက်ကြောင့်အပ္ပနာဆိုတာကကျွန်တော်တို့ကရခြင်းရောက်ခြင်းအဓိပ္ပာယ်ရှိရလေဇံကိုရသွားလို့ဇံကိုရောက်နေလို့เนาะအဲ့ဒါကြောင့်និဝရဏတရားတွေကတဲ့မချောက်ချားနိုင်တဲ့အတွက်ကုသိုလ်နဲ့တူတဲ့အကျိုးကိုပေးနိုင်ပါတယ်ရမယ်เนาะအဲ့တော့ကျွန်တော်တို့ဒါဒီမေးဘူးပါတယ်เนาะဓမ္မမေဆေတို့ဒါလဲအပ္ပနာဝိပ္ပစိတ်ဟာကုသိုလ်နဲ့တူတဲ့အကြောင်းအဲ့တော့ကျွန်တော်နည်းနည်းရှေ့ကိုဆက်မယ်ဆိုရင်အဲ့တော့အခုစိတ်တွေကိုမဟက်ကုတ်လို့ခေါ်တယ်တို့ကစာပါလာပြီเนาะအဲ့တော့ကျွန်တော်တို့ဒီစိတ်တရားရူပဝဆရကုသိုလ်ဝိဘက်ကရိယာစသည်ဒီမှာကရိယာကိုဆက်မရှင်းဘူးเนาะဓမ္မမိတ်ဆွေတို့ကရိယာကိုရှင်းပြပြတိတ်မကြံတော့တဲ့အတွက်စကလုံးအားဖြင့်လည်းရှင်းပြပြမကြံเนาะကုသိုလ်ဝိဘက်ကရိယာဝိတဝိစာရာပိတိတုခဧကဂရာဒါလည်းရှင်းပြီးပြီဇံအင်္ဂါရှင်းပြီးပြီပထမစသည်ဖြင့်ရှင်းပြီးပြီကုသိုလ်ဝိဘက်ရှင်းပြီးပြီကရိယာဆိုတာကိုရှေ့မှာရှင်းခဲ့ပြီเนาะဘယ်မှာလဲဆိုရင်ကဲဓမ္မမိတ်ဆွေများတာဓုခေါ်ခြင်းလို့ကရိယာကိုရှင်းထားတာဘယ်နားမှာလဲစာမျက်နှာဘယ်လောက်ပါလဲအမြန်လှန်ကြည့်ပြီးပြောဘယ်သူပြောနိုင်မလဲပြီစာမျက်နှာ18ပါဆရာတာဓုပါဒေါ်ကျူကျူเนาะဒေါ်ကျူစာပြန်ကြည့်ရထင်တယ်ကြည့်ရเนาะစာမျက်နှာ18မှာเนาะအဲ့တော့ကရိယာเนาะအဲ့တော့အဲ့ဒီမှာတောပနာစိတ်56ပါအဖွင့်ရဲ့ထိတ်မှာဖော်ပြထားတယ်။ဒါကြောင့်ကရိယာကိုလည်းရှင်းပြเสียမလို့တော့တဲ့အတွက်ရူပဝဆရဝိပက်ပြီးတဲ့အချိန်မှာကရိယာကိုမရှင်းမဲ့ဆက်ကြော်သွားပြီ။ဟုတ်ပြီနော်ဆက်ကြော်ကြော်သွားပါပြီ။ကြော်တဲ့အချိန်မှာ तू ကချုပ်လိုက်ပြီ။အဲ့တော့ရူပဝဆရကုသိုလ်ဝိပက်ကရိယာဒီ55ပါဟာမဟက်ကုတ်စိတ်တွေဖြစ်ပါတယ်ဆိုပြီးတော့မှကျွန်တော်ချုပ်လိုက်ပြီ။ဒါဆိုရင်မဟက်ကုတ်ဆိုတာကိုရှင်းပြဖို့လိုလာတဲ့အတွက်ဒီမှာမဟက်ကုတ်ကိုထပ်ပြီးတော့ရှင်းပြရတာဖြစ်ပါတယ်မဟက်ကုတ်နိဗ္ဗာန်ရမယ်နော်အဲ့တော့မမစီမားတဦးလောက်ပူဇော်ပေးပါလားမဟက်ကုတ်နိဗ္ဗာန်တဦးလောက်မမစီမားအကုန်လုံးလဲဟိုဖတ်လို့ရပါတယ်စာရင်းပြီးတော့ပါဆရာတော့တိတာတုပါโอเคမဟက်ကုတ်နိဗ္ဗာန်ယူပါအာယူပါစိတ်28ပါးသည်ကာကြီးကိရိတာတို့ကိုပယ်ဖျက်နိုင်သောကြောင့်၎င်းခါကွေကြီးကျယ်သောအကျိုးကိုပေးနိုင်သောကြောင့်၎င်းဂငယ်အသက်ခန္ဓာရှည်မြင့်စွာတည်နေနိုင်သောကြောင့်၎င်းကြီးမြတ်သောအဖြစ်ကိုရောက်ကုန်သဖြင့်မဟာကုတ်မီ၏တနည်းအားဖြင့်မြတ်သောပုဂ္ဂိုလ်တို့သည်ရောက်အပ်သောကြောင့်မဟာကုတ်မီ၏ဓာတုပါအဲ့တော့မဟာကုတ်ဆိုတာဘာလဲဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ကျွန်တော်ဒီမှာရေးထားတာရှိပါတယ်မဟက်ကုတ်ဘာလဲဆိုရင်တဲ့မဟာနဲ့ကတနဲ့တွဲလိုက်တာအဲ့တော့မဟာကတသည်အမြန်ပြောလိုက်တော့မဟက်ကုတ်ဖြစ်မယ်မဟာကတသည်ကျွန်တော်တို့မြန်မာလိုဆိုအသက်ကလေးထက်တဲ့ပြောတယ်နော်မဟက်ကုတ်ဖြစ်သွားတယ်အဲ့တော့မဟက်ကုတ်ဆိုရင်မဟာကတမဟာဆိုရင်ဓမ္မမိတ်ဆွေတို့ဤပြီးသားလေနော်ကြီးကျယ်တာနော်
ជីជេរတယ်မြင့်မြတ်တယ်เนาะအဲ့ဒါជីမြတ်တယ်လို့ဒီမှာသုံးထားတယ်အဲ့တော့မဟာဒီជីမြတ်တယ်ဂတဆိုတာကရှေ့မှာကျွန်တော်တို့တင်ခဲ့ပြီเนาะရောက်တဲ့အတိပဲရှိတယ်အဲ့တော့ဒါဆိုရင်မဟေကုတ်ဆိုတာဘာပြောတာတော့ဆိုជីမြတ်တာជីမြတ်တယ်ရောက်သွားတယ်နော်အဲ့တော့မဟေကတជីမြတ်တယ်ဒါဆိုရင်ជីမြတ်တယ်တော့ဘာတော့အဲ့တော့နံပါတ်1တိကဓမ္မပိစေစာမအရင်ကြည့်เนาะအပေါ်အကကြီးခောက်ကြီးကားငယ်မကြည့်သေးနဲ့အောင်ကြီးမြတ်တော့အဖြစ်ကိုရောက်ကုန်တဲ့ဖြင့်เนาะကြီးမြတ်တဲ့အဖြစ်ကိုရောက်သွားတယ်ဆိုလိုတာကြီးမြတ်တဲ့အဆင့်ကိုရောက်သွားတယ်ကြီးမြတ်သွားတယ်ဟောနော်ဒါကြောင့်ကြီးမြတ်တော့အဖြစ်ကိုတဲ့ရောက်ကုန်တဲ့ဖြင့်မဟဲ့ကုန်လို့ခေါ်ပါတယ်အဲ့တော့သူ့ကိုမေးတော့မယ်လေကြီးမြတ်တော့အဖြစ်ကအဲ့ဒီအခြေအနေအဲ့ဒီအဆင့်အတန်းကဘာလို့ကြီးမြတ်တယ်လို့ပြောရမှာတော့ဟုတ်နော်ဒါတော့ကြီးမြတ်တဲ့အဖြစ်ကြီးမြတ်တဲ့အဆင့်ပေါ့နားလေလွယ်အောင်ပြောရင်ကြီးမြတ်တဲ့အဆင့်ကိုရောက်သွားတယ်ဒါဆိုအဲ့ဒီအဆင့်ကဘာကြောင့်ကြီးမြတ်တယ်လို့ပြောမလဲဒါကြောင့်မလို့ तू ကထပ်ပြီးရှင်းပြတာ၃ချက်နော်ကာကြီးခါကြီးကငယ်နဲ့ကိလေသာတွေကိုပယ်ဖြတ်နိုင်လို့နော်အဲ့ဒီအဖြစ်ကိုရောက်သွားရင်ကိလေသာတွေပယ်ဖြတ်နိုင်လို့နောက်တစ်ခုကကြီးကျယ်တဲ့အကျိုးတွေကိုပေးနိုင်လို့ဟုတ်ပြီနော်နောက်တစ်ခါကျတော့အသက်ခန္ဓာရှင်ပြည့်သွားတည်နိုင်လို့အဲ့တော့မဟေကုတ်ပထမဇန်ရရတယ်ပဲတွေ့လိုက်ပထမဇန်နော်အဲ့တော့မဟေကုတ်ကြီးမြတ်တဲ့အဆင့်ကိုရောက်သွားပြီဘလို့ကြီးမြတ်တော့ကိလေသာတွေပယ်ထားပြီလေဟုတ်ပြီနော်အဲ့တော့ကိလေသာတွေကိုပယ်ထားနိုင်တယ်ပယ်ထားနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါသည်ကြီးမြတ်တယ်နောက်တစ်ခုကြီးကျယ်တဲ့အကျိုးတွေပေးတယ်။ဟောကြီးကျယ်တဲ့အကျိုးတွေပေးတယ်ဆိုမမစ်စီတို့ဇန်တွေဝင်စားမယ်။နော်အဲ့တော့တစ်ရက်နှစ်ရက်သုံးရက်နော်အကျိုးပေးရင်တခါဒီကိုပြုတ်ခဲ့တဲ့ဒီကုသိုလ်တွေအကြောင်းမလို့နော်ဝင်စားလို့ရနေတဲ့လက်ငင်းမှာနော်ပိစုံပံမှာဇန်ဝင်စားဇန်ချမ်းသာနဲ့နေလို့ရတယ်။ဇန်ချမ်းသာဒီကျွန်တော်ကမ္မကုတ်ချမ်းသာဇန်ချမ်းသာရဲ့36စိတ်တစ်စိတ်မရှိဘူး။ကမ္မကုတ်ချမ်းသာနော်အဲ့တော့လောကမှာရှိတဲ့စီးစိမ်ဥစ္စာတွေချမ်းသာသေးသည်ပထမဇန်ချမ်းသာ ው နော်ကျွန်တော်တို့လောကဘာပေါ့ကာမဂုဏ်စီးစိမ်ဥစ္စာချမ်းသာသည်ပထမဇန်ကိုမမီဘူးဒါကြောင့်ကြီးကျယ်တဲ့အကျိုးကိုပေးတယ်ပြီးတဲ့အခါကျတော့ဇန်ဝင်စားနေတဲ့ချမ်းသာပြီးတဲ့အခါကျတော့ဒီဇန်ကုသိုလ်ကြောင့်မလို့တေလွန်တဲ့ချိန်မှာဗျမဘုံတွေကိုရောက်အောင်မယ်ဒါကြောင့်ကြီးကျယ်တဲ့အကျိုးပေးတယ်ကိလေသာတွေကိုပယ်နိုင်တယ်ဒါဆိုဇန်ကုသိုလ်တွေเนาะကျွန်တော်တို့ဇန်ကုသိုလ်တွေကြီးကျယ်တဲ့အကျိုးပေးတယ်เนาะကုသိုလ်တွေဝိဘက်တွေเนาะကုသိုလ်တွေကရိယာတွေเนาะအဲ့တော့အသက်ရှင်ဒီအသက်ရှင်တာကြတော့ဘာပြောတာလဲဆိုအသက်ခန္ဓာရှင်ပြည့်စွာတည်နေနိုင်တယ်ဆိုတာကဓမ္မဘုံမှာဗမာကြီးဖြစ်သွားပြီဆိုဝိဘက်စိတ်ရပြီလေမဟေကုတ်ဝိဘက်စိတ်ရပြီအဲ့ဝိဘက်စိတ်ရပြီဆိုရင်ဗမာကြီးဖြစ်နေခန္ဓာသည်အသက်ရှင်တော့မယ်အဲ့ဓမ္မမိတ်ဆွေတို့တာဓုခေါ်ခြင်းလို့ပထမဇန်ရတဲ့ပုံကိုဓမ္မဘုံမှာတက်တန်းဘလောက်ရှိတာဓုခေါ်ခြင်းလို့နော်အနှိမ့်ဆုံးပထမဇန်အနှိမ့်ဆုံးကဘာ900လားဆရာတပိုင်းအတင်ချေရကပ်အဲ့တော့ဖြူဖြူလင်းလားနေဟုတ်ကဲ့ဖြူလင်းတာဖြူလင်းတာတာဓုပါနော်ကဘာရဲ့ပါလဲ၃ဘိုင်း၃ဘိုင်းတင်ချေရဘုံဘုံတဘုံပဲဟုတ်ပါတယ်เนาะ၃ဘုံ၃ဘိုင်း၃ဘိုင်းမှာဟုတ်ပြီเนาะအဲ့တော့ဆိုလိုတာကအ ਨੇ ဆုံးဒီကဘာကြီးတက်တန်းရဲ့၃ဘုံတဘုံရှိသေးတယ်ဒီကဘာတက်တန်းဆိုတာတော့မှဘယ်ရစတွေ့မလဲဆိုတော့ကဘာကြီးတည်တာနေပြီးတော့မှเนาะပြက်သွားတဲ့အချိန်အကြံပြေးမဲ့ကျွန်တော်ပြောတာเนาะအဲ့တော့ကျွန်တော်တို့ကကဘာကို၄ဘိုင်းပိုင်းရသေးတာเนาะကဘာကြီးဖြစ်နေတာပြက်နေတာဟာလာဟင်းလင်းကြီးဖြစ်နေတာကဘာပြန်တည်နေတာဒီပိုင်းဟုတ်ပြီနော်အခုကျွန်တော်တို့တတ္တဝါတွေရှိနေတယ်ဆိုတာကဘာဖြစ်နေတာစကဘာပြက်ပြီဆိုတဲ့ကဘာမီးလောင်ပြီးတော့ကဘာကြီးမီးတွေဟုံဟုံတောက်လောင်တော့မှာကဘာပြက်မှာကဘာဖြစ်တာကကျွန်တော်တို့လူတတ္တဝါတွေနေတာနှစ်တသန်းဆိုရင်ကဘာကြီးမီးလောင်မှာနှစ်တသန်းမီးလောင်လို့ကုံသွားပြီးဟာလာဟင်းလင်းကြီးဖြစ်နေမှာနောက်တာနှစ်တသန်းအဲ့ဒီနှစ်တသန်းပြီးတော့ကဘာပြန်တဲမှာနှစ်တသန်းအ
အဲ့တော့ကျွန်တော်တို့ကနေ့၄တန်းထဲမှာအခုကျွန်တော်တို့ကဘာဒီတက်တန်းစာပဲရှိတယ်ဟုတ်နော်အဲ့လိုတက်တန်းရှိမယ်ဆိုရင်ဒီဂျမားကြီးဒီအဲ့တက်တန်းရဲ့၃ပုံ၃ပုံရှိတယ်ဟုတ်နော်တာသူပါအခုဘုံပိုင်းနေလဲတင်နေပြီလားမသိပါဘူးနော်ဓမ္မမိတ်ဆွေများအဲ့လောက်တော့သိရမယ်နော်အဲ့တော့အသက်ခန္ဓာရှည်မြင့်သွားတည်နေနိုင်တယ်တဲ့အဲ့ဒီလိုအသက်တန်းအသက်ရှိတယ်ပေါ့နော်ဒါကြောင့်မလို့တဲ့ကျွန်တော်တို့ကပြန်ပြောမယ်နော်မဟာကြီးမြတ်တဲ့အဆင့်ကိုရောက်သွားတယ်နံပါတ်1အဓိပ္ပာယ်ခွင့်ကြီးမြတ်တဲ့အဖြစ်ကြီးမြတ်တဲ့အဆင့်ဟုတ်ပြီအဲ့ဒါဆိုအဲ့ကြီးမြတ်တဲ့အဆင့်ကိုရောက်တယ်ဆိုတာအဲ့ဒီအဆင့်ဒီဘာကြောင့်ကြီးမြတ်တာတော့မေးစရာရှိလို့ကာကြီးခါခွေကငယ်၃ချက်နဲ့ပြန်ပြီးတော့ရှင်းပြတာဖြစ်ပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဒီဒါနံပါတ်1တစ်ချက်နောက်နံပါတ်2အဓိပ္ပာယ်ခွင့်အဲ့တော့စာအုပ်ထဲမှာကြည့်လိုက်မြတ်သောပုဂ္ဂိုလ်တို့သည်ရောက်အပ်သောကြောင့်မဟေကုမီဤမြတ်တဲ့ပုဂ္ဂိုလ်မှရောက်တာတဲ့မမြတ်ရင်မရောက်ဘူးတဲ့ဟုတ်ပြီနော်မဟာနော်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေသာလည်းရောက်တာတော်ယုံတိုင်ဝန်ပုဂ္ဂိုလ်သည်ဘလို့မှဆံမရနိုင်ဘူးဒါကြောင့်မြတ်တဲ့ပုဂ္ဂိုလ်တွေမှသာရောက်လို့အဲ့တော့ကျွန်တော်တို့ကမဟေကုကိုအရာကောက်လိုက်မယ်ဓမ္မမိတ်ဆွေတို့အရာကောက်ကျွန်တော်နည်းနည်းနားမစိမ့်တော့အောင်မင်းပြောပြောပေးနာနော်မဟေကုတ်ကိုအရာကောက်မယ်ဘာရလဲမဟေကုတ်ဆိုတာဘာပြောတာတော့သာဓုပါဘာသူလည်းမသိသေးချာတော့မကြည့်လိုက်ရနော်အဲ့တော့မဟေကုတ်ဆိုတာကအခုဒီမှာပါတယ်နော်ရူပအရူပစိတ်28ပါးဒီနော်အဲ့ဒါကြောင့်မလို့မဟေကုတ်စိတ်မဟေကုတ်စိတ်ကိုအရာကောက်ပါဆိုရင်ကျွန်တော်ကရူပအရူပစိတ်ပေါင်း28ပါးဟုတ်ပြီနော်ရူပဝဆရာစိတ်15ပါးနဲ့အရူပဝဆရာစိတ်ကျွန်တော်တို့12ပါးဒီလိုရေးလဲရတာပဲနော်အဲ့တော့ဒါသည်ကျွန်တော်တို့ကမဟေကုတ်ရဲ့အရာကောက်အတိတ်ပဲဆိုတော့မှကာကြီးခောက်ခဲကားငယ်ပြီးတော့ကြီးမြတ်သောအဖြစ်ကိုရောက်ကုန်သဖြင့်မဟေကုတ်မိပါသည်နောက်ပြီးတဏီအားဖြင့်ဆိုပြီးတော့မှမြတ်သောပုဂ္ဂိုလ်တို့သည်ရောက်အပ်သောကြောင့်မဟေကုတ်မိပါသည်ဒီလိုဖြေပေးရမှာဟုတ်ပြီเนาะအတိတ်ပဲနဲ့အရာကောက်ကိုအမြဲတမ်းကြွယ်ဖို့လိုအပ်ပါတယ်เนาะဓမ္မမိတ်ဆွေများကဲအဲ့တော့ရှေ့ကိုဆက်သွားမယ်အဲ့တော့ဒီမှာကျွန်တော်တို့ကရူပဝဆရမှာကျွန်တော်တို့ကကရိယာကိုဆက်ပြီးမရှင်းတော့ဘူးเนาะရှင်းစရာမလိုအပ်တဲ့အတွက်ဆက်သွားလိုက်တော့အရူပဝဆရအဲ့တော့ကျွန်တော်တို့အရင်သင်ခဲ့တဲ့ကျမ်းစင်လေးကိုသဘောပေါက်ထားရမယ်เนาะအဲ့ဒါဆိုရင်ဓမ္မမိတ်ဆွေတို့အဲ့ဒီကျမ်းစင်ကိုသဘောပေါက်ထားရင်ဓမ္မမိတ်ဆွေတို့အခုဘာပြီးဘာလာတော့မယ်ခန့်မှန်းလို့ရတယ်မတွေ့ဘူးဆိုရင်ဒါဒီရှင်းစရာမလိုလို့ကြော်သွားတယ်လို့သဘောပေါက်ရမှာဟုတ်မလားအဲ့လိုသဘောမပေါက်ထားဘဲနဲ့ကျွန်တော်တို့ကစာအုပ်ကိုကြားလိုက်လိုက်ကြည့်လိုက်လို့ရှိရင်ဖိုးရောက်ဒီရောက်ဒီလို့ဖြစ်နေတာเนาะအခုဒီမှာဆိုရင်ရူပဝဆရတော်မကုံသေးဘူးဒီမှာဝိဘက်ပဲရှိသေးတယ်ကြော်သွားပြီဟာအရူပရောက်သွားပြီနော်အဲ့ဒီလိုသွားဖြစ်တယ်အဲ့တော့တေချာရှင်းစရာမလိုရင်ကြော်တယ်ဆိုတာကိုကိုကသဘောပေါက်ထားမှသာလင်းအော်ဒီနေရာမှာကရိယာဟောကရိယာဒီမလိုတော့ဘူးကိုသဘောပေါက်သွားပြီနော်အဲ့တော့ရှေ့ကိုဆက်သွားမယ်နော်အဲ့တော့ကျွန်တော်တို့ကအရူပဝဆရာကုသိုလ်စိတ်၄ပါးအရူပဝဆရာမှာကုသိုလ်စိတ်ကိုစပြီနော်အဲ့တော့ကျွန်တော်တို့ကအာဂါတာနေသာယရဏကုသိုလ်စိတ်ဝိညာဉ်နေသာယရဏကုသိုလ်စိတ်အာကိဉ္စဉ္ညာယရဏကုသိုလ်စိတ်နေဝတင်ညာနာတင်ညာယရဏကုသိုလ်စိတ်ဒါဒီအဘိဓမ္မထသင်္ကဟမှာဓမ္မမိတ်ဆွေတို့ဒီလေးခုကိုဖော်ပြထားတာเนาะအဲ့ဒါကြောင့်ကျွန်တော်ခဏခဏပြောတယ်ဒီလိုစလုံးအ낵ကလေးနဲ့စလုံးရှည်ရှည်လေးတွေနဲ့ရေးထားရင်မူရင်းကျမ်းမှာပါတာအဲ့ဒါကိုပြန်ပြီးတော့ရှင်းတော့မှာဟုတ်ပြီเนาะနောက်ဒုတိယအုပ်တတိယအုပ်တွေမှာလည်းအဲ့ဒီအတိုင်းသဘောပေါက်ထားရမယ်ဓမ္မမိတ်ဆွေများဒီလိုစလုံးအရှည်လေးတွေเนาะရှည်ရှည်လေးတွေအ낵နဲ့ရေးပြီးဒါဆိုရင်မူလကျမ်းမှာပါတယ်တချို့ဆိုရင်အဲဝီထီပိုင်းတွေပါတယ်ဓမ္မမိတ်ဆွေတို့အရှိကြီးရေးထားတာအနဲ့နဲ့ရွယ်ရေးထားတယ်ရှေ့ကနေ1နှစ်3လေးထိုးထားတယ်အဲ့ဒါဒီအဲ့ဒီမူလစာပိုက်ဒီအရှိလိုက်အစဆုံးဖတ်လိုက်ရင်မူလစာပိုက်အဲ့တိုင်းဒါပေမဲ့အဲ့ဒီအတိုင်းကို1နှစ်3လေးထိုးထားတာဟာအဲ့တစ်ခုချင်းကိုလိုက်ရှင်းတာဟုတ်ပြီနော်အဲ့လိုတစ်ခုချင်းရှင်းနေတယ်ဆိုတာသဘောပေါက်မှာဓမ္မမိတ်ဆွေတို့ကအော်ဒီစာပိုက်ရှင်းနေတယ်လာပြီးသွားရင်ဟောနောက်တစ်ခုလာပြီးဒီလိုသဘောပေါက်ရမှာဖြစ်ပါတယ်เนาะအဲ့တော့အခုအရူပဝဆရာအရူပဝဆရာမှာနံပါတ်1အာကာသနိဇာယရဏကုသိုလ်စိတ်အကြောင်းဆိုစပြီ
เนาะอะแล้วอากาตานิสาเยรณะมาธรรมเมษีเมียကျွန်တော်ကြည့်အောင်မယ်ကြံသေးလားမသိစာရိုက်ထားတာမှာမီးပြက်သွားတော့ကျွန်တော်ရိုက်တာတွေအကုန်လုံးဟိုပါပြက်သွားတယ်ပြက်သွားတယ်ရနိုင်တလောက်တော့ရှိသေးတယ်နော်အဲ့တော့အာဂတနေသာယရဏအာဂတနေသာယရဏဒီကျွန်တော်တို့အရင်ဆုံးဒါလေးတစ်ချက်ကြည့်မယ်ခွဲရင်အာဂတနေဇနဲ့အာယရဏနဲ့ရမယ်ဟုတ်ပြီနော်ခွဲလိုက်အာဂတနေဇနဲ့အာယရဏအဲ့တော့အာယတနာကိုထပ်ခွဲမယ်အာကာတနဲ့အနန္ဒနဲ့ဟုတ်ပြီနော်အာကာတနဲ့အနန္ဒနဲ့အဲ့ဒါထပ်ခွဲမှာဖြစ်ပါတယ်အဲ့တော့ဒီမှာ तू ကတခုချင်းစီရှင်းပြထားတာအနန္ဒအစရှင်းတယ်နော်အနန္ဒကိုဓမ္မမိတ်ဆိုလိုင်းတာပါအပိုင်းအခြားမရှိနော်အနန္ဒဆိုအပိုင်းအခြားမရှိဓာတ်ရိုက်သူ့စကားလုံးရဲ့အဓိပ္ပာယ်အပိုင်းအခြားမရှိအဲ့တော့မေးတော့မယ်ဘလို့အပိုင်းချမရှိတာတော့ဒီလိုမေးစရာရှိလို့ဥပ္ပစတော့လို့ထင်ထားလားဥပ္ပတိပင်စတဲ့အပိုင်းချမရှိဘူးဟုတ်နော်အဲ့ဒါကြောင့်ကျွန်တော်တို့ကကြည့်လိုက်ဥပ္ပစတော့အပိုင်းချကင်းသည်ဖြစ်၍တဲ့အပိုင်းချမရှိတော့ကြောင့်ဒါဆိုရင်အဲ့ဒီအပိုင်းချမရှိသူကဘသူ့ကိုပြောနေတာတော့လို့ဖြစ်မှာဆိုလို့ရှေ့မှာထပ်ပြီးထည့်ထားတယ်ဟိုကောင်းကင်အာပြင်မယ်နော်အဲ့တော့ထိုကောင်းကင်အားဥပ္ပစသောအပိုင်းချကင်းသည်ဖြစ်၍အပိုင်းချမရှိသောကြောင့်အနန္ဒမီဤအဲ့ဒီအနန္ဒကိုရှေ့ကအာကာသနဲ့တွဲမယ်အာကာသဆိုတာကျွန်တော်တို့ကအာကာသဆိုတာပြောရရင်ရေးချစ်လို့မရတဲ့အရာကိုပြောတာရေးလို့မရအောင်စာရွက်ပေါ်မှာဆိုရေးလို့ရတယ်ဟုတ်ပြီနော်အဲ့တော့တလဟာကြီးဖြစ်နေလို့ဟာလာဟင်းလင်းကြီးဖြစ်နေလို့ရေးလို့မရလို့အာကာတလို့ခေါ်တာရေးချစ်လို့မရလို့အဲ့တော့ဓမ္မမိတ်ဆွေများရုပ်ပိုင်းကြရင်တွေ့နေမှာနော်အာကာတအဓိပ္ပာယ်ဖွင့်အဲ့တော့အာကာတဒီဒီမာဒါဆိုရင်ဘယ်အာကာတတုံးလို့မေးစရာရှိတယ်နော်ဒါကြောင့်မလို့အာကာတကိုကျွန်တော်အချိန်မရမှာဆိုလို့အာကာတနဲ့ကွဲပြားတဲ့နော်ကွဲပြားတဲ့အာကာတတွေကိုကျွန်တော်မပေါ်ပြတော့ဘူးဒီနားမှာအဲ့တော့ကျွန်တော်တို့အာကာတမှာအခုဒီကောင်းကင်အာဂတလည်းရှိတယ်လေအဲ့တော့ဒီမှာကြတော့ဘာကိုပြောတာတုံးဆိုကတိုင်းကနေခွာလို့ရတဲ့ကောင်းကင်ပညာတက်တဲ့သောမိုးကောင်းကင်ကြီးကိုပြောတာမဟုတ်ဘူးကတိုင်းကိုခွာလို့ရတဲ့ကောင်းကင်ပညာဟုတ်မလားဒါကြောင့်မလို့အာဂတနန္ဒနော်ကတိုင်းမှာခွာလို့ရတဲ့ကောင်းကင်ပညာဒီအာဂတနန္ဒမီအမှန်ကတော့ဒီရှေ့ကအာဂတအတွက်အဓိပ္ပာယ်ပဲပါသေးတယ်အာကာသနန္ဒဆိုရင်အပြည့်အစုံပြောရင်ကတိုင်းမှခွာ၍ရအပ်သောကောင်းကင်ပညာသည်ဥပ္ပစသောအပိုင်းချကင်းသည်ဖြစ်၍အပေါ်အစာနဲ့ပြန်တွဲရမှာနော်အပိုင်းချမရှိသောကြောင့်အာကာသနန္ဒမိပါသည်အနန္ဒဓမ္မမိတ်ဆွေတို့ခဏခဏကြားဘူးတယ်လေအနန္တောအနန္ဒအပိုင်းချမရှိလို့ဗုဒ္ဓကုနောအနန္တောကျွန်တော်တို့သုံးတယ်လေဟောလားအနန္တရပစ္စည်းဟုတ်နော်အဲ့တော့အဲ့ဒါဒီအနန္ဒစကလုံးကလာအဲ့တော့ကျွန်တော်တို့ဒီမှာရပြီနော်အာကာသအနန္ဒနှစ်ခုတွဲလိုက်တော့ဒီအဒီရှေ့မှာရေးချာနဲ့ဖြစ်သွားတယ်အာကာသနန္ဒနော်အာကာသနန္ဒအာကာသနန္ဒဆိုတာဟာပဲဒီဘက်မှာတွဲဖို့အတွက်သုံးတဲ့အချိန်မှာအာကာသနင်္ဇလို့သုံးပါတယ်ဟုတ်နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီအာကာသနင်္ဇဆိုတာအာကာသနန္ဒပုတ်တီပင်တဲ့အာကာသနင်္ဇမိသည်တဲ့နားမလဲနော်ပြီးရင်အဲ့ဒါကိုမှဒီနံပါတ်1ဒီဒါကိုကျွန်တော်တို့စပြီးရှင်းတော့မှာအဲ့တော့အပိုင်းအခြားမရှိတော့ကောင်းကင်ပညာသည်တဲ့အပိုင်းအခြားမရှိတော့ကောင်းကင်ပညာသည်ဒါကဘာကိုပြောတာလဲဆိုတော့ဟာဒီအာကာသနင်္ဇရဲ့အဓိပ္ပာယ်နော်နင်အာကာသအပိုင်းကောင်းကင်ပညာအဲကျွန်တော်ကအနန္ဒအပိုင်းချမရှိတော့ဒါကြောင့်အပိုင်းချမရှိတော့ကောင်းကင်ပညာတီဒါဘာကိုပြောတာတော့အာဂတနင်္ဇာအာယတနာဆိုတာဘာကိုပြောတော့ဆိုတော့အာယတနာရဲ့အဓိပ္ပာယ်တီယာလို့အဓိပ္ပာယ်ရတယ်ဟုတ်ပြီနော်စက္ခာယတနာနော်သောတာယတနာစသည်ဖြင့်နော်အာယတနာအဲ့ဒါဒီဓမ္မမိတ်ဆွေတို့
ตมุซีใบมาเลยตีนบีหลอกไปอายตนะอายตนะอธิบดีเนี่ย2မျိုး3မျိုးหลอกတွေ့เลยပဲเนาะအဲ့တော့ကျွန်တော်တို့อ่ะอายตนะဒီတီယာเนาะတီယာမှီယာအဓိပ္ပာယ်ရှိတယ်အဲ့တော့အပိုင်းခြားမရှိတော့ကောင်းကင်ပညာဒီအာကာသာနင်္စအဲ့ဒီကောင်းကင်ပညာဟာเนาะတန်ပိယုတ်တရားနဲ့တကွာဖြစ်တော့ဇန်ဤတီယာอายตนะလည်းဖြစ်တယ်ဟုတ်ပြီเนาะဒါเจ้าမလို့อากาตานินสายตนะมีอีแกธรรมมิสิโรดาဆိုရင်တအူးလောက်ဖြည့်ကြည့်ပါဦးอากาตานินสายตนะဆိုတာဘသူ့ကိုပြောတာတော့ကောင်းကင်ပညာကိုအာရုံပြုတာပါဆရာတူတဟုတ်ဘူးเนาะကျွန်တော်တို့ဟုတ်တော့ဟုတ်တယ်လေอากาตานินสายตนะဆိုတာအရာကောက်လိုက်မယ်ဆိုရင်ဘသူ့ကောက်မလဲကောင်းခင်ပညာဟုတ်ပြီเนาะဒါကြောင့်ရေးထားလေအပိုင်းခြားမရှိတော့ကောင်းခင်ပညာတီးတဲ့အဲ့ဒီကောင်းခင်ပညာဟာတဲ့ဇန်ရဲ့တီယာလည်းဖြစ်တယ်ဟုတ်เนาะအဲ့တော့ကောင်းခင်ပညာဟာဇန်ရဲ့တီယာလည်းဖြစ်တယ်တီယာဖြစ်လို့သူ့ထပ်ပြီးအာယရဏလို့ထပ်တိုးလိုက်တာသဘောပေါက်မလားเนาะအဲ့တော့အာကာသာနင်္စအဲ့ကောင်းခင်ပညာဇန်ရဲ့တီယာဖြစ်လို့သူ့အနောက်ကထပ်တိုးလိုက်တယ်ဟုတ်ပြီနော်အဲအာယတနာထပ်ထိုးလိုက်တယ်ဒါကြောင့်မလို့အာကာသာနေစာယတနာဆိုရင်တဲ့ကျွန်တော်တို့ဘာကိုပြောတာလဲဆိုလို့ရှိရင်ကောင်းခင်ပညာကိုပြောတာအဲ့ဒါနံပါတ်1เนาะဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကเนาะအဲ့တော့ဒီမှာဒါလေးမကြည့်နဲ့အဲ့တော့ကောင်းကင်ပညာဟာဒီဇန်စိတ်ကြီးကအဲ့ဒီကောင်းကင်ပညာမှာသွားပြီးတည်နေတာလေဒါကြောင့်ဒီကောင်းကင်ပညာကတရားလေးဖြစ်တယ်ဘုသူ့ရဲ့တရားလေဒီဇန်ကြီးရဲ့တရားဟုတ်ပြီနော်ဒါကြောင့်အာဂါသာနင်္စာယရဏဒါဆိုဘုသူ့ကိုပြောတာတော့ဆိုရင်ကောင်းကင်ပညာကိုပြောတာဟုတ်နော်ကောင်းကင်ပညာဒါဆိုရင်ကောင်းကင်ပညာမှာဘုသူကတည်လို့ဟာဒီဇန်စိတ်ကတည်တယ်ဒါဆိုရင်ကျွန်တော်တို့ကရှမ်းနေတဲ့ယွာကိုကျွန်တော်တို့ကဆော်ရီဟိုပါဗါလေရန်ကုန်မှာမွေးတဲ့သူကိုရန်ကုန်သားခေါ်တယ်လို့ကောင်းကင်ပညာမှာရှိတဲ့ဇန်စိတ်ကိုလည်းကျွန်တော်တို့ကအာဂါသာနေစာယရဏလို့ခေါ်လို့ရတယ်ကောင်းကင်ပညာတည်အာဂါသာနေစာယရဏဟုတ်ပြီနော်ဒါဆိုရင်ရန်ကုန်မှာမွေးတဲ့သူရန်ကုန်သားခေါ်လို့ရတယ်လို့ကောင်းကင်ပညာမှာရှိတဲ့ဒီဇန်စိတ်ကိုလည်းကျွန်တော်တို့ကအာကာသာနင်္စာယရဏလို့ခေါ်လို့ရတယ်ဓာတ်ရိုက်သည်မုတ်ချသည်အာကာသာနင်္စာယရဏရဲ့မုတ်ချသည်ကောင်းကင်ပညာဥပ္ပစာသည်ဇန်စေဘာဥပ္ပစာဖြစ်မလဲထာနုပ္ပစာလာနယုပ္ပစာနယုပ္ပစာထာနုပ္ပစာနယုပ္ပစာလာနယုလာနယုပါဆရာဌာနရဲ့အမိကိုကိုယ်ဘယ်မှာတတ်တတ်တာလေဌာနုပ္ပစာဖြစ်မယ်နငယ်နှချောင်းငယ်ဖြစ်မယ်နော်နုဌာနရဲ့နာမည်ကိုသူ့သွားပေးထားတာဒီဇန်စိတ်မှာဌာနနာမည်ပေးထားတာဒါကြောင့်ဌာနုပ္ပစာဟုတ်ပြီနော်အဲ့မှာရှိတဲ့ဒီဘက်ကရဲ့နာမည်ကိုဟိုဘက်ကိုသွားပေးရင်ဌာနီကိုဥပ္ပစာတွဲမှာမို့ဌာနယုပ္ပစာလို့အတန်ထွက်မယ်ဟုတ်ပြီနော်နီနဲ့ဥပ္ပစာနဲ့တွဲလိုက်နေယူလို့ထွက်တယ်။နနဲ့ဥပ္ပစာနဲ့တွဲရင်နုပ္ပစာလို့ထွက်တယ်။နော်။အဲ့တော့ကျွန်တော်တို့ဒီဒါပထမနီးမှာ तू ကအရာကောက်လိုက်ရင်အာကာသာနေသာယရဏဆိုတာကောင်းကင်ပညာကိုရတယ်။ဒါပေမဲ့ဇန်စိတ်ကိုဌာနုပ္ပစာအားဖြင့်ရသေးတယ်။ဟုတ်ပြီနော်။အဲ့ဒါဒီတနည်းနောက်ပြီးတဲ့ခါကျတော့အဲ့တော့ဒီမှာဒါကြောင့်မလို့ကျွန်တော်တို့အခုနံပါတ်1နီးကိုဒီမှာဖော်ပြတယ်ကောင်းကင်ပညာသည်တရားဖြစ်တယ်အဲ့တော့ကောင်းကင်ပညာအာကာသနေစာတရားအာယရဏဒါကြောင့်ကောင်းကင်ပညာသည်တရားဖြစ်တယ်အာကာသနေစာအာယရဏဒါဆိုရင်အာကာသနေစာယရဏဖြင့်ဘသူကိုပြောတာတော့ဆိုရင်ကောင်းကင်ပညာကိုပြောတာ
ရမယ်เนาะအဲ့တော့သူဒီကောင်းကင်ပင်ကြကိုပြောတာဒါရိုက်ဌာနုပ္ပစာအဖြစ်ဆိုရင်အဲ့ဇန်စိတ်ကိုလည်းရတယ်เนาะဒါပထမနေ့နောက်ဒုတိယနေ့ကျတော့ဓမ္မမိတ်ဆွေတို့စာအုပ်ထဲမှာကြည့်မယ်အာကတနိဇာယရဏအပိုင်းအခြားမရှိသောကောင်းကင်သာတည်ရာရှိတယ်ပူဇံဟုတ်ပြီเนาะအဲ့တော့အပိုင်းအခြားမရှိသောမရှိတော့ကောင်းကင်သာတရားရှိတယ်။အော်အဲ့ဇံကဘယ်မှာအာယုံမပြုတ်နိုင်ဘူး။အဲ့ဒီအပိုင်းချားမရှိတဲ့ကောင်းကင်ကိုပဲအာယုံပြုတ်တယ်။အဲ့ဒီအပိုင်းချားမရှိတဲ့ကောင်းကင်မှာပဲသွားပြီးတည်တယ်။သဘောပေါက်တယ်နော်။အဲ့တော့အပိုင်းချားမရှိတဲ့ကောင်းကင်မှာပဲသွားတည်တယ်။အဲ့ဒီစိတ်က။ဒါကြောင့်မလို့တဲ့နော်။ထိုဇံဒီအာကာသနိဇာယရဏ။ဒါကြောင့်နံပါတ်1ပထမနီးမှာကောင်းကင်ပညာတီဆိုတာကိုတားပါကောင်းကင်ပညာတီလို့ပြောတဲ့အတွက်ပထမနီးမှာအရာကောက်ရင်ကောင်းကင်ပညာကိုရတယ်ဒုတိယနီးမှာအပိုင်းချားမရှိတော့ကောင်းကင်သာတီရာရှိတော့ထိုဇံတီထိုဇံတီကိုတားပါဇံကိုရတယ်ဟုတ်ပြီနော်အဲ့တော့ဇံကိုအချင်းအာနော်ကောင်းကင်ပညာတာဆိုတာအာကာသနိဇာတရားရှိတယ်အာယရဏအဲ့ဒီကောင်းကင်ပညာကိုပဲတည်စရာရှိတယ်ကောင်းကင်ပညာကိုပဲတည်စရာရှိတယ်တခြားဟာကိုသူ့မှာတည်စရာမရှိဘူးကောင်းကင်ပညာမှာပဲသွားတည်လို့ရတယ်ဒါဆိုဘာလို့လဲမင်းဇန်စိတ်လို့ပြောရတာဟုတ်ပြီနော်ဒါကြောင့်ဇန်စိတ်ကိုကောင်းကင်ပညာသာတည်ရာရှိတဲ့စိတ်ကိုအာဂါတာနိဇာယရဏလို့ခေါ်တယ်ဒီစိတ်ကကောင်းကင်ပညာကိုပဲတရားရှိတယ်ဒါကြောင့်အဲ့စိတ်နာမည်ပေးမယ်ကောင်းကင်ပညာသာတရားရှိသောဇံအာကာသနိဇာယရဏအဲ့တော့ချုပ်ပြီးပြောရင်အာကာသနိဇာယရဏဆိုတာအတိတ်ပဲဖွင့်နှစ်မျိုးရတယ်ကောင်းကင်ပညာဒီလဲအာကာသနိဇာယရဏဇံစိတ်ဒီလဲအာကာသနိဇာယရဏဒါကြောင့်အာကာသနိဇာယရဏလို့ပြောလိုက်ရင်ကျွန်တော်တို့ကကောင်းကင်ပညာကိုပြောတဲ့အတိတ်ပဲရှိတယ်လို့ဇန်စိတ်ကိုပြောတဲ့အတိတ်ပဲလည်းရှိတယ်။ဒါကြောင့်သူဘာကိုပြောတယ်လဲဆိုတာကိုကခွဲကြည့်မှရတယ်။ဟုတ်ပြီနော်။ဒါကြောင့်ဒီမှာကျွန်တော်ပုံမှာပြထားတယ်ဓမ္မမိတ်ဆွေများကောင်းကင်ပညာနဲ့ဇန်စိတ်ဒီလိုလေးတွဲပြထားတယ်နော်။အဲ့တော့အာယုံနဲ့အာရမဏိကတွဲလေအမြဲတမ်းစိတ်ပြစ်ပြီးတော့တစုံတစ်ခုကိုအာယုံပြုတယ်လေ။အဲ့တော့ဓမ္မမိတ်ဆွေများမက်စိတ်ဒီဘယ်သူအာယုံပြုလဲ။မက်စိတ်ဒီနိဗ္ဗာန်အာယုံပြုပါလားသာဓုပါတို့တို့ဆန္နာလားမင်းတို့ဆန္နာကြည်လားဟုတ်ကဲ့ဆရာအော်မက်စိတ်ဒီနိဗ္ဗာန်အာယုံပြုတယ်အဲ့လိုပဲဒီဇန်စိတ်ဒီကောင်းကင်ပညာကိုအာယုံပြုတယ်ဒါကြောင့်သူ့ကိုနာမည်ပေးမယ်အာဂတနေသာယရဏဘာကြောင့်ပေးလဲကောင်းကင်ပညာကိုပဲအာယုံပြုလို့ရတယ်เนาะဒါဒီဒုတိယနေ့နောက်တစ်ခုကျတော့ခောက်ဒီဘက်ကကောက်ခေါ်လို့ရတယ်ဘာဖြစ်လို့ပြောလို့တုံးထားတာဟုတ်ပြီနော်အဲ့တော့ဟာဒီကောင်းကင်ပညာကြီးကဒီဇန်လာတီဖို့အတွက်သူကလှုပ်ပေးနေတာเนาะဒါကြောင့်ကောင်းကင်ပညာဟာကောင်းကင်ပညာတီတီယာကောင်းကင်ပညာသာတီယာရှိတယ်ဟုတ်ပြီနော်အဲ့တော့အတိတ်ပဲ2မျိုးရှိပါတယ်အဲဒါရပြီဆိုရင်ကျွန်တော်တို့ကဝိညာဉ်ဉာဏ်ယရဏကုသိုလ်စိတ်အဖွင့်အဲ့တော့ဝိညာဉ်ဉာဏ်ယရဏဟောခဏလေးအာကာသဉာဏ်ယရဏကုသိုလ်စိတ်
မမိတ်ဆွေများဒီကပြောတာကြားပါလားကြားရပါပြီဆရာဟုတ်ပြီကျွန်တော်ပြတ်တာပုံနေတဲ့ဒီဟိုမိုက်ကအတလုံးမှမထွက်တော့ဘူးမမိတ်ဆွေတို့ရဲ့မှာအခုပြန်ထွက်လာပြီထင်တယ်နော်ပြန်ပိတ်ကြည့်လိုက်မယ်နော်ဟယ်လိုဟုတ်ကြားပါပြီနော်စောတော့အတန်ပြတ်သွားလို့အဲ့တော့ကျွန်တော်တို့ဝိညာဉ်နေတာယတနာနော်အာဂတနေတာယတနာကုသိုလ်စိတ်ဆိုတာတဲ့အဲ့ဒီဇန်နဲ့ရှင်နဲ့နော်ကျွန်တော်တို့ကကုသိုလ်စိတ်ကိုခေါ်ပါတယ်ပြီးတော့မှဝိညာဉ်နေတာယတနာကုသိုလ်စိတ်အဖွင့်ဝိညာဉ်နေတာယတနာကြတော့လေအပေါ်ကလိုပဲဝိညာဏနဲ့အနန္တခွဲမှာသူကအပေါ်မှာတေချာခွဲပြပြီးလို့ဒါတိလောက်တယ်ဆိုပြီးတော့ထပ်မခွဲတော့ဘူးနော်ဗျနော်ဝိညာဏနန္ဒဆိုပြီးတခါလေးပေါင်းပြီးဖော်ပြထားပါတယ်အဲ့တော့ကျွန်တော်တို့ကဝိညာဏနန္ဒဝိညာဏနန္ဒဆိုရင်ဝိညာဉ်ဒီဘုသူ့ကိုပြောတာတော့ပထမအာရုပဝိညာဉ်နော်ပထမအာရုပဝိညာဉ်အဲ့တော့ပထမအာရုပဝိညာဉ်အနန္ဒဘာကိုပြောတာတော့ဥပ္ပစသောအပိုင်းခြားမရှိလို့ဟောဗျနော်ဒါကြောင့်မလို့ကျွန်တော်တို့ကဝိညာဏနန္ဒဆိုလို့ရှိရင်ပထမအာရုပဝိညာဉ်ဒီတဲ့နော်ကျွန်တော်အာကာသနင်္စာယတနာစိတ်ကိုပြောတာနော်ပထမအာရုပဝိညာဉ်ဒီတဲ့ဥပ္ပစသောအပိုင်းအခြားမရှိသောကြောင့်ဝိညာဏနန္ဒမီဤကဲဝိညာဏနန္ဒကိုရပြီဆိုတော့အဲ့ဒီမှာမေးတော့မှာပထမအာရုပဝိညာဉ်ဆိုတာစိတ်ပဲစိတ်ဆိုတာကဥပ္ပတိပင်ရှိတာပေါ့ဘာဖြစ်လို့ဥပ္ပတိပင်မရှိရမှာလဲဒီမှာဥပ္ပစသောအပိုင်းခြားမရှိဘူးလို့ဘာကြောင့်ပြောတာတော့ဒီလိုမေးမှာရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကတီကာဆရာကရှေ့ကိုဆက်မသွားဘဲနဲ့အဲ့ဒါကိုရှင်းပြပြီเนาะဟုတ်ပြီเนาะအဲ့တော့ရှင်းပြပြီပထမရုပ်ပါဝိညာဉ်ဒီတဲ့ဥပ္ပစသောအပိုင်းခြားရှိတော်လေအဲ့ဒါကြောင့်အပိုင်းခြားမရှိဘူးဆိုသည်နီအပိုင်းခြားရှိပါတယ်ဘာဖြစ်လို့မရှိဘူးလို့ပြောရတာတော့အဲ့တော့ကျွန်တော်တို့ကနံပါတ်1မှာအပိုင်းအခြားမရှိသောကောင်းကင်အာယုန်၌ဖြစ်သောကြောင့်၎င်းနော်အပိုင်းအခြားမရှိတဲ့ကောင်းကင်ကြီးကိုဖြန့်ပြီးအာယုန်ပြုတာဟုတ်နော်အဲ့တော့ဒီကောင်းကင်ကြီးကတခါတည်းကျေပြန့်ဒီကျေပြန့်တာဥပ္ပတိပင်လည်းမရှိတော့ဘူးအဲ့တော့အဲ့လိုကြီးကျေပြန့်နေတဲ့ဟာကြီးကိုခြုံမိငုံမိသွားအောင်စိတ်ကဖြန့်ပြီးတော့မှကျွန်တော်တို့အာယုန်ပြုထားရတာလေဟုတ်နော်အဲ့တော့ခြုံမိငုံမိအောင်စိတ်ကအာယုံပြုတ်ထားရတဲ့အခါကျတော့ကျွန်တော်တို့ကဒီပထမရုပ်ပါဝင်ပြန်ပြောပြမယ်မမေစီတို့နည်းနည်းလေးနည်းနည်းလေးပြောမယ်နော်ပြစမဆန်ရရပြီးတဲ့အခါကျရင်ရုပ်ကိုမုန်းလာတယ်နော်ဒီရုပ်ဒီဟလာရုပ်ရှိလို့သားလေးဒုက္ခဝေဒနာတွေကခံစားနေရတာနံတက်တက်ဆိုရင်ဖူးမဲ့လူလည်းမရှိဘူးရိုက်မဲ့လူလည်းမရှိဘူးပျက်စီးမှလည်းမရှိဘူးဒါကြောင့်ရုပ်မကောင်းဘူးနံကောင်းတယ်ရုပ်ကိုခွာခြင်းနဲ့ရုပ်ကိုခွာကျင်တဲ့ခါကျတော့ဝိပဿနာအဲကျွန်တော်တို့ဇံဝင်စားလိုက်တဲ့အချိန်ကျတော့ပထမဇံတုန်းကရခဲ့တဲ့ကတိုင်ဝန်းဟုတ်ပြီနော်ပထမဇံတုန်းကရခဲ့တဲ့ကတိုင်ဝန်းအဲ့ဒီကတိုင်ဝန်းကဒုတိယဇံကျတော့ဓမ္မမိတ်ဆွေတို့ပြောင်းသွားလားမပြောင်းဘူးလားပထမဇံတုန်းကရတဲ့ကတိုင်ဝန်းကလေကျွန်တော်တို့ပထမဇံရတော့ဒါဒီကတိုင်းဝင်းကြီးမြင်တယ်ဒုတိယဇံကျတော့ပြောင်းလားမပြောင်းဘူးလားသင်တာပြောပါရပါတယ်နော်ပြောင်းမှလားမပြောင်းဘူးလားမပြောင်းဘူးဓမ္မမေပြောင်းမှာဟုတ်လားအဲဓမ္မမေစီတို့မဖြေရဲရဲတင်းတင်းတာဖြေနော်ဘာဖြေနော်မပြောင်းဘူးဒါတို့ဘာပြောင်းတာတော့မိမိတန်တန်မှာရှိနေတဲ့ဇန်အင်္ဂါကိုဖြုတ်ချတာဒီအလေးပင်ကြီးတစ်ခုကို9ယောက်နဲ့မနေရာကနေမင်းမပါနေတော့ဆို4ယောက်နဲ့မတာဟုတ်ပြီနော်အဲ့တော့ဒီကတိုင်းဝန်းကိုဝိတဝိစာရာပိတိဒုက္ခဧကကတာဇန်အင်္ဂါ9ပါးနဲ့ရှုရာကနေ4ပါးနဲ့ရှုတာနော်ဒီတစ်ပါးကိုဖြုတ်ပြီးရှုတာနောက်တော့ထပ်ဖြုတ်ပြတာလို့လေပြောရင်လေကလေး9စစ်ကိုတက်တဲ့ဟာတိချင်းတက်ရာကနေနောက်တစ်ခါကျတော့ပထမဆင်းကိုမတက်ပဲဒုတိယဆင်းကနေကြော်ပြီးတက်သွားသလိုပြီးတတိယဆင်းကနေကြော်တက်သွားသလိုအဲ့လို
တက်ပြီးကျင့်ကျင့်ပြီးတက်သွားတာအဲ့ဒါကြောင့်ပစ္စမဇံရောက်တဲ့အထိအဲ့ဒီကတိုင်းဝန်းဒီဒီတိုင်းမရှိသေးတဲ့အခုဒီပစ္စမဇံကနေသူကအရူပဇံရကျင်လာတဲ့အချိန်မှာကတိုင်းဝန်းကိုရုပ်တွေကိုညီးငွေလာတော့အဲ့ကတိုင်းဝန်းကိုလည်းမကြည့်ချင်ဘူးဟာဒီကတိုင်းဝန်းကြီးကဒါလည်းရုပ်ကနေလာတာပဲမကြည့်ချင်ဘူးမကြည့်ချင်လဲဝင်စားရင်ကြည့်ရမှရှိဘူးဒါပေမဲ့တကယ်ကြတော့ဓမ္မမစီတို့ကျွန်တော်ဥပမာလေးပေးမယ်ကြောက်တင်မုံတစ်ချက်မှာအမဲရောင်ဝိုင်းဝိုင်းတစ်ခုဝိုင်းလိုက်တယ်ကဲဒါဆိုကျွန်တော်မေးကြည့်မယ်ကြောက်တင်မုံရဲ့အပြင်မှာရှိတဲ့အဖြူကကျေတာလားဝိုင်းထားတဲ့အဝိုင်းကကျဲမလားကြောက်တင်ပုံကြီးတစ်ချက်မှာအဝိုင်းဝိုင်းလိုက်တယ်လေတထွာလောက်ဝိုင်းတယ်ဓမ္မမိတ်ဆိုလို့ရယ်တထွာလောက်အမဲဝိုင်းဝိုင်းလိုက်တယ်ဝိုင်းထားတယ်သူကကျဲအပြင်မှာရှိတာအပြင်မှာရှိတာပဲကျဲမှာပါဆရာအပြင်မှာရှိတာကျဲတယ်လေအဲ့တော့သူကဒီကတိုင်းဝင်းကိုရှုကြည့်တော့ဩတကယ်တော့ဒီကတိုင်းဝင်းဟာအဲ့ချဲ့တော့လေသူကျဲလာတယ်ကျုံသွားတယ်ဒီကတိုင်းဝင်းကဒါပေမဲ့သူဒီလောက်ပဲရှိရအပြင်မှာရှိတဲ့ဒလဟာကြီးကပိုကျဲတာပေါ့အဲ့တော့သူကဒီရုပ်ကိုမကြည့်ကျင်တော့ဒလဟာကိုနှလုံးသွင်းတာလေအဲ့တော့အာကာသောအနန္တောဆိုပြီးတော့ဩဒီအာကာသကြီးကဒါလင်းအပိုင်းခြားမရှိဘူးအာကာသောအနန္တောအဲ့တော့အပြင်အာကာသကိုအလင်းအာယုံပြုတ်ထားတဲ့ကတိုင်းဝင်းပညတ်ကိုလွတ်ပြီးတော့အပြင်အာယုံကိုအာယုံပြုတ်တော့ဒီတလဟာကြီးကိုအာယုံပြူတာအရင်တော့ကတိုင်းဝင်းကိုစိတ်ကခြုံမိငုံမိရှုရတာအခုကျတော့ဒီကတိုင်းဝင်းကိုမကြည့်တော့ဘဲနဲ့အပြင်တလဟာကြီးကိုဖြန့်ပြီးတော့မှစိတ်ကငုံမိအောင်ရှုရတာအဲ့ဒါကြောင့်မလို့အာကာသသည်အရူပဇံရောက်သွားတဲ့အချိန်မှာအဲ့ဒီကတိုင်းဝင်းပျောက်သွားပြီးတော့မှအာကာသတလဟာပဲကျန်တယ်အဲ့တော့အဲ့ဒလဟာကြီးကလေကျေပြန့်တာအဲ့ဒါကြီးကိုခြုံမိအောင်စိတ်ကငုံထားတာမမေးစေတော့အဲ့တော့အဲ့ဒီကနေဒုတိယဇန်တက်တော့အဲ့ဒါပဲဩဒီအာကာသအာကာသဆိုတဲ့ကောင်းကင်ပြည့်ညတ်ကြီးကိုငါစိတ်ကခြုံမိငုံမိထားတာအဲ့တော့အာကာသအနန္တဖြစ်တယ်လို့ငါစိတ်ကလည်းအနန္တပါပဲလားမိမိစိတ်ဘက်ကိုအာယုံပြန်ပြူတာမမေးစေတော့အဲ့ကြောင့်မလို့ကျွန်တော်တို့ဒုတိယအရူပဇန်တက်တဲ့အချိန်မှာဝိညာဏအနန္တံလို့တက်တယ်ဆိုတာဝိညာဉ်သည်အပိုင်းခြားမရှိဆိုတာဒါကြောင့်မလို့ဒီမှာအပိုင်းခြားမရှိတော့ကောင်းကင်အာယုံ၌ဖြစ်သောကြောင့်လကောင်းတယ်နော်အော်ဒီအာယုံကြီးကိုအာယုံပြုနေတာဟောဒီစိတ်ကအပိုင်းခြားမရှိပါလားအဲ့ဒီလိုအာယုံပြုလို့နော်ဟုတ်ပြီနော်နောက်တစ်ခုကနောက်တနည်းစိတ်ကိုနော်လကောင်းကိုသာဒီစိတ်ကိုအာယုံပြုပြီးဖြစ်တဲ့ပရိကံမဘာဝနာတည်တဲ့ဥပ္ပစသောအပိုင်းခြားကိုမယူပဲအပိုင်းခြားမရှိသောအားဖြင့်စီးဖြန်းသည့်အစွမ်းဖြင့်ဖြစ်သောကြောင့်၎င်းနော်အဲ့တော့ကျွန်တော်တို့ဒီစိတ်ဒီဥပ္ပတိပဲမရှိဘူးလားမမရှိဘူးဆရာရှိပါတယ်ဆရာရှိပါတယ်ဆရာကျွန်တော်တို့တင်ထားတော့တင်ထားတော့ဥပ္ပတိပဲရှိတယ်လို့ကျွန်တော်တို့သိတယ်မလားဟုတ်ကဲ့အရသားတယောက်တချို့အရသားတွေဒီစိတ်ကဒီတိုင်းဒီတိုင်းပဲသူတို့ကထင်တာပဲနော်အဲ့တော့အပိုင်းခြားရှိပေမဲ့သူတို့ကအပိုင်းခြားရှိတယ်လို့မယူဘူးစိတ်ကဒီတိုင်းပဲဒီတိုင်းဒီတိုင်းရှိနေတယ်လို့ယူထားတယ်ဟောပြီနော်စိတ်ကဒီတိုင်းနဲ့ကျွန်တော်တို့ကတော့အပိုင်းခြားရှိတယ်လို့သိတယ်ဒါပေမဲ့ဝိပဿနာအားထုတ်တယ်လို့မမြင်သေးတာဝိပဿနာအားထုတ်လိုက်ရင်သိသွားတယ်ဟောပြီနော်အဲ့တော့အခုကျတော့ကျွန်တော်တို့ကစာတွေးအပြင်သိထားတယ်စိတ်ဒီအပိုင်းခြားရှိတယ်အခုဒီမှာဝိညာဉ်ကိုရှုတဲ့ပုံကလည်းအဲ့တိုင်းပဲတဲ့၎င်းကိုအာယုံပြုတ်ပြီးဖြစ်တဲ့ပရိကမ္မဘာဝနာဟာဥပ္ပစတဲ့အပိုင်းခြားကိုမယူဘဲနဲ့အပိုင်းခြားမရှိသောအဖြစ်စီးဖြန်းတဲ့အတွက်ကြောင့်ဒါကြောင့်မလို့အနန္တလို့ဆိုရတယ်ဒါပြီနော်ဒါကြောင့်မလို့အဲ့ဒီဝိညာဏအနန္တကိုတဲ့ဘယ်ဝိညာဏဉ္ဇလို့သုံးလိုက်တာကြမယ်နော်ဒါကြောင့်နံပါတ်1ဝိညာဏအနန္တပုတ်တည်ပြီးဝိညာဏဉ္ဇမီဤတဲ့နောက်တနည်းနောက်တနည်းကဓမ္မမိတ်ဆွေတို့ကျွန်တော်မရေးထားမိဘူးဓမ္မကိုယ်ပိုင်ကိုခွဲလိုက်เนาะအဲ့ဒီဝိညာဉ်ဉ္ဇရဲ့အောက်နားမှာဝိညာဏနဲ့အင်္ဇနဲ့ဟဲ့เนาะဝိညာဏအင်္ဇအဲ့တော့ရမလားဝိညာဏအင်္ဇအဲ့တော့ဝိညာဏဆိုတာဝိညာဉ်
อินซ่าอ่ะยောက်တယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒီနံပါတ်1မှာไลတာပါเนาะအဲ့တော့ကျွန်တော်တို့อ่ะဝိညာဏဆိုရင်ဘယ်သူကိုပြောတာတော့ဒုတိယရုပ်ပါဝိညာဉ်เนาะအဲ့တော့အင်းစဆိုတာရောက်တာရောက်တာကိုတားမယ်ဒုတိယရုပ်ပါဝိညာဉ်ကိုတားမယ်ဟုတ်ပြီเนาะအဲ့တော့ဒုတိယရုပ်ပါဝိညာဉ်အဲ့ဒါဝိညာဏနောက်ခါရောက်တာကအင်းစဘာကိုပြောတာတော့ဆိုတော့ဝိညာဏင်းစဆိုတာတဲ့ဒုတိယရုပ်ပါဝိညာဉ်ရောက်တဲ့ဟာကိုပြောတာတဘောပေါက်မယ်เนาะအဲ့တော့နှစ်နည်းပါဝိညာဉ်ဒီအပိုင်းခြားမရှိလို့ဂျူတာကတနည်းဒုတိယနည်းကြတော့ကျွန်တော်တို့ကဒုတိယရုပ်ပါဝိညာဉ်ရောက်တဲ့နေရာလို့ပြောတာရောက်တဲ့အရာလို့ပြောတာဟုတ်ပြီเนาะဒါကြောင့်ဒုတိယရုပ်ပါဝိညာဉ်ဖြင့်ရောက်အပ်တဲ့အတွက်ကြောင့်မလို့ဟုတ်နော်ဒါကြောင့်ဝိညာဏင်းစမီဤဒါဒုတိယရုပ်ပါဝိညာဉ်ဇံရပြီဆိုရင်သူရောက်တာဘသူ့ကိုရောက်တာလဲသူအာယုံပြုတာလေပထမအရူပစိတ်ကိုပါဆရာတာဓုပါဟုတ်ပြီဒါကြောင့်ကျွန်တော်ကဝိညာဉ်ဉ္စဒုတိယရုပ်ပါဝိညာဉ်ဖြင့်ရောက်တာဘသူ့ပြောလိုက်ရင်ပထမအရူပဝိညာဉ်ဒါကြောင့်မလို့ကျွန်တော်တို့ကဝိညာဏနန္ဒလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကပထမအရူပဝိညာဉ်ကိုကောက်ရတယ်ဘောပြောင်းမယ်နော်တရားတွေအရန်နဲ့တယ်နော်ဓမ္မမိတ်ဆွေတို့တော်တော်လေးကိုကြိုးကြိုးစားစားနဲ့လိုက်ကြည့်မှနည်းနည်းမှန်းလဲအဲ့ကြမှာပို့ပြီးတည်လာတာဒီလောက်တိတိကျကျကျွန်တော်တို့ကရှေ့ရှေ့ဆရာတော်တွေနော်ကျွန်တော်တို့တန်ဃာတော်များထိမ့်သိမ့်ခဲ့လို့ကျွန်တော်တို့အခုအချိန်မှာကြီးရွယ်ချက်ကိုတိတိကျကျတည်နေရတာရှေ့ရှေ့နော်ဆရာတော်နော်တန်ဃာတော်များအလွန်ကျေးဇူးကြီးတယ်ဓမ္မမိတ်ဆွေတို့တိတိကျကျခွဲပေးခဲ့တာအဲ့ဒါကြောင့်ကျွန်တော်တို့ထေရဝါဒเนาะထေရဝါဒကျွန်တော်ရှေ့ရှေ့ဆရာတော်တွေရဲ့ရှေ့ဘုရားရှင်ဟောကြားတဲ့တရားတွေကိုတရားအတိုင်းကျွန်တော်တို့ကမှတ်တမ်းတင်ပြီးတော့မှအဲ့ဒီမှာရှိတဲ့လိုအပ်တဲ့စကားလုံးတွေကိုတိတိကျကျပြန်ညွှန်ပြတာဒါကြောင့်အခုချိန်ထိမလွဲဘူးဆိုတာเนาะဟုတ်ပြီเนาะတန်ခါယန္တာအစင်းစင်တင်ပြီးတော့မှအခုချိန်ထိကိုကျွန်တော်သတ်ဆင်ထားတာကျွန်တော်တို့တွေဒီရှေ့ရှေ့ဆရာတော်တန်ဃာတော်များရဲ့ကျေးဇူးတော်ကြောင့်မလို့မြတ်စွာဘုရားရှင်ကိုဓာတ်ရိုက်မမီလိုက်ရပေမဲ့လေဘုရားရှင်ရဲ့ဆိုလိုရင်းတွေကိုသဘောပေါက်နေနိုင်တာမမေရှင်များဟုတ်ပြီနော်အဲ့တော့တစ်လုံးချင်းတွေမှာတိတ်အတိတ်ပဲရှိပါတယ်ဘာလို့ရည်ညွှန်းနေဆိုတာတွေတစ်ခါတည်းရှင်းပြထားတယ်ဒါကြောင့်မမှားဘူးလို့ပြောတာနော်ကျွန်တော်တို့တရားတော်တွေမှားတရားမရှိဘူးမမေရှင်တော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဝိညာဉ်ဉ္စရပြီဆိုရင်အဝိညာဉ်ဝိညာဉ်ဉ္စသည်ဘုသူကိုပြောတာတော့ပထမရုပ်ပါဝိညာဉ်ကိုပြောတာเนาะနံပါတ်1နီးနံပါတ်2နီးနှစ်ခုလုံးအရာပထမအရူပဝိညာဉ်ကိုပြောတာဟုတ်ပြီเนาะအဲ့တော့ပြီးရင်ဝိညာဉ်ဉ္စယတနာဆိုရင်အောက်မှာထိုအပိုင်းအခြားမရှိသောပထမရုပ်ပါဝိညာဉ်သည်တဲ့ဒုတိယရုပ်ပါဝိညာဉ်ဤတိယာအာယတနာဖြစ်၍ဝိညာဉ်ဉ္စယတနာမီဤဆိုအဲ့ဒါကအပေါ်မှာအာကာသဉ္စယတနာနံပါတ်1နီးကိုဖော်ပြထားတာနံပါတ်1နီးဟုတ်နော်နံပါတ်1နီးမှာအပိုင်းခြားမရှိသောကောင်းကင်ပညာတိအဲ့နေရာမှာဘာပြောင်းသွားပြီလဲအပိုင်းခြားမရှိသောပထမရုပ်ပါဝိညာဉ်တိဟုတ်ပြီနော်အဲ့တော့တန်ပြုတ်တရားနဲ့တကွဖြစ်သောဇန်ဤတိယအဲ့တော့ဒီဟာတော့ပထမဇန်ကိုပြောတာနော်အဲ့တော့ဒီမှာကျတော့ဒုတိယရုပ်ပါဝိညာဉ်ဤတိယနော်ဖြစ်တဲ့အတွက်ကြောင့်ねကျွန်တော်တို့ဗာလဲအာယတနာလည်းဖြစ်တယ်နော်ဝိညာဉ်ဉ္စလည်းဖြစ်တယ်အာယတနာလည်းဖြစ်တယ်ဒါကြောင့်ဝိညာဉ်ဉ္စယတနာအဲ့တော့ပြီးတဲ့အချိန်မှာဒီတိကာဆရာကကျန်တဲ့မီးတွေတော့အပေါ်မှာလိုပဲမိလိုက်ပါဆိုပြီးတော့သူကဒါပဲရေးလိုက်တယ်ဒါကြောင့်ကျွန်တော်တို့အပြည့်ထပ်မရေးတော့ဘူးစာမွဲမှာလည်းထပ်ပြီးမေးကြတိတ်မရှိလို့အဲ့တော့ဒီနားမှာဓမ္မမိတ်ဆွေကအမှတ်ချက်လေးရေးခဲ့ပေါ့နော်အကျံတန်တာဒီအာကာသနေသာကိုမှီ၍ကျွန်တော်တို့ကလေ့လာပါဆိုပြီးတော့ជထားခဲ့လိုက်ပေါ့နော်အဲ့တော့တကယ်လို့မေးခဲ့ရင်မေးထားတာလည်းမရှိဘူးပါဘာကြောင့်လဲဆိုတော့စာအုပ်ထဲမှာဓာတ်ရိုက်ရှိတာလေးတွေမေးတာများတယ်ဒါကြောင့်စာအုပ်ထဲဓာတ်ရိုက်ရှိတဲ့အာကာသနေသာယတနာကိုဖော်ပြထားတယ်ဝိညာဉ်နေသာယတနာမှာအရှိရွဲဖော်ပြအာကိဉ္စညာဆိုရင်သူကဒီတင့်နီးနစ်နီးတွေတောင်မှဖော်ပြတော့ဘူးနော်သူကနားလည်နိုင်ဖို့အတွက်
အာဂိဉ္စညကိုပဲရှင်းပြပါတော့လေရမယ်เนาะအဲ့တော့ကျွန်တော်တို့ကဒါရပြီဆိုအာဂိဉ္စညနည်းနည်းသွားမယ်အဲ့ဒီမှာဓမ္မမိတ်ရှင်တို့အာကိဉ္စနဆိုတဲ့နေရာမှာရေးချာပို့နေပါတယ်ရေးချာကိုဖြတ်ပါအာကိဉ္စနနော်အာကိဉ္စနမဟုတ်ဘူးအာကိဉ္စနအာကိုဖြတ်ပါအော်ဟုတ်ပါဘူးရေးချာကိုဖြတ်ပါအဲ့တော့အာကိဉ္စနအာကိဉ္စနဒီဘာပြောတာတော့ဆိုတော့ကိဉ္စကိဉ္စနဆိုတာနည်းနည်းလို့ပြောတာအထည့်လိုက်တဲ့တည်းမရှိဘူးလို့ပြောတာနည်းနည်းလေးတော့မရှိဘူးလို့ပြောတာအာကိဉ္စနရမယ်နော်အာကိဉ္စနအာကိဉ္စနသည်နည်းနည်းတော့မရှိဘူးလို့ပြောတာအဲကြောင့်မလို့စာဒီမှာကျွန်တော်တို့ဖို့ပထမရုပ်ပါဝိညာဉ်ဒီတဲ့အနည်းငယ်မြတော့နော်ဘင်းမြတော့အကျွင်းမရှိတော့ကြောင်းအာကိဉ္စနမီအီအဲ့တော့စာကတော့ရှိတဲ့အတိုင်းအပြည့်ဖြည့်ပေးရမှာအနည်းငယ်မြတော့သူရုပ်တော့အပိုင်းအခြားဆိုတာကဟိုရုပ်မာတာတို့ယုံညံတာလို့ပြောတာမဟုတ်အနှိမ့်ဆုံးလို့ပြောတာယုံနှိမ့်တယ်ဆိုရင်အနှိမ့်လို့ကအနှိမ့်ဆုံးပြောရင်အောက်ထစ်ပြောတာအောက်ထစ်ဆုံးပြောရရင်တော့ဘင်းအောင်မရှိတော့ဘူးလို့ပြောတာဟုတ်လားဥပ္ပတိမပြောနဲ့အောက်ဆုံးအနှိမ့်ဆုံးပြောရရင်တော့ဘင်းအောင်မရှိဘူးလို့ပြောတာဟုတ်ပြီနော်ဒါကြောင့်အာကိဉ္စနတိဓာတ်ရိုက်ပြောရင်ကျွန်တော်တို့ကနည်းနည်းလေးတော့မရှိဟုတ်ပြီနော်အဲ့နည်းနည်းလေးတောင်မရှိကိုနားလေအောင်ဖြည့်လိုက်တဲ့ချိန်ကြတော့မှအနည်းငယ်မြတော့ရုပ်တော့အပိုင်းအားဖြင့်အပိုင်းအချာအားဖြင့်ဘင်းမြတော့အကျွင်းမရှိတော့ကြောင်းအကိဉ္စနာမီအီဒါဆိုအကိဉ္စနာဆိုဘာသူပြောတာတော့ပထမရုပ်ပါဝိညာဉ်ရမယ်နော်ပထမရုပ်ပါဝိညာဉ်ကိုရည်ရွယ်၍ပြောနေတယ်တဲ့အကိဉ္စနာပြီးတော့မှအောက်မှကြည့်လိုက်တော့အကိဉ္စညအဲ့တော့မှထိုဘင်းမြအကျွင်းမရှိသောပထမရုပ်ပဝိညာဉ်ဤဖြစ်ကြောင်းအဲ့တော့ဖြစ်ကြောင်းလေးထည့်ပါနော်ဖြစ်ကြောင်းလေးတားထားပါဖြစ်ကြောင်းအဲ့တော့ပထမရုပ်ပဝိညာဉ်အကျွင်းမရှိအောင်လုံးလုံးမရှိတော့အောင်လို့သူကလုံးလုံးမရှိတာကအကျိုးတရားအဲ့ဒီလုံးလုံးမရှိတော့ဘာကြောင့်မလို့တော့အာကိဉ္စညကြောင့်မလို့ဟုတ်ပြီနော်ဒါကြောင့်ပထမရုပ်ပါဝိညာဉ်ဤဖြစ်ကြောင်းအာကိဉ္စညဒါဆိုအဲ့ဒီဖြစ်ကြောင်းဆိုတော့ဘသူတို့ထပ်ပြီးမေးစရာရှိလို့ဖိုးတဲ့ဘင်မြအကျွင်းမရှိတော့ပထမရုပ်ပါဝိညာဉ်မရှိခြင်းဆိုတဲ့နတ္ထိဘောပညာဘာမှမရှိဘူးဆိုရယ်ပညာဆိုလိုတာကပထမရုပ်ပါဝိညာဉ်ဒါပထမရုပ်ပါဝိညာဉ်နတ္ထိဘောပညာကြီးရောက်လာတဲ့အတွက်အာကိဉ္စနဖြစ်သွားတယ်ဟဲ့နော်ရုပ်တော့အပိုင်းခြားအဖြစ်ဘင်းအောင်မရှိတော့ဘူးဖြစ်သွားတယ်နတ္တိဘောပညာဖြစ်လာတဲ့အတွက်နတ္တိဘောဖြစ်တာဒီအကြောင်းကိုစိတ်မရှိတော့တာဒီအကျိုးမရှိတော့တာဒီလုံးလုံးကိုမရှိတာဟုတ်ပြီနော်ဒါကြောင့်ဖြစ်ကြောင်းဒီရဲ့နော်ဒါဘာလဲဆိုလို့ရှိရင်ပထမရုပ်ပါဝိညာဉ်ဖြစ်ကြောင်းဒီအာကိဉ္စညမီဤတဲ့ထိုဘင်းများအကျွင်းမရှိတော့ပထမရုပ်ပဝိညာဉ်ဤမရှိခြင်းဟုသောနတ္ထိဘောပညာကိုရ၏အဲ့တော့ကျွန်တော်တို့ကအာကိဉ္စညဆိုရင်နတ္ထိဘောပညာအာကာသာနိဇဆိုရင်ဘာပညာဖြစ်မလဲကောင်းကင်ပညာပါကောင်းကင်ပညာသာဓုပါသာဓုပါပဇန္နာကြီးတော်ကျူကျူတော်မိမိလိုက်ဟုတ်ကဲ့ပါသာဓုပါကဲဒါဆိုရင်ဝိညာဉ်နိဇအရာကောင်းမယ်ပထမရုပ်ပဝိညာဉ်စိတ်ပါဗျာသာဓုပါသာဓုနော်ပထမရုပ်ပဝိညာဉ်စိတ်ပါသာဓုပါနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေ့မှာတိတ်ပြီးတော့မှသင်ခန်းစာမတက်လိုက်ဘူးနော်ပြန်ပြီးရှင်းပြတာလဲပါသွားတယ်သင်္ခါရမရှိတော့အကြောင်းတွေပြန်ရှင်းပြတာဖြစ်တဲ့အတွက်ဒီနေ့မှာမေးဖို့မပေးတော့ပါဘူးနော်ဓမ္မမိတ်ဆွေတို့ဒီအရူပပြီးမှပေးမှမလို့နောက်တစ်ပတ်မှာကျွန်တော်တို့နေဝသင်ကြားတွေပြီးမှမေးခွန်းပေးပါမယ်မမေးစီရောနော်ဟုတ်ပြီနော်ပုံမှန်လေးတော့ကျွန်တော်တို့တက်စီခြင်းပါတယ်ဘာကြောင့်လဲဆိုတော့တရား၄နဲ့တာကိုသိစေခြင်းလို့ပါဟုတ်ပြီနော်တရား၄နဲ့တယ်ဆိုတာသိစေခြင်းဒါတွေကိုသိခဲ့ပြီးသားဒါပေမဲ့တလုံးချင်းတလုံးချင်းစီဟာဘသူ့ကိုရည်ရွယ်နေတယ်ရည်ရွယ်နေတယ်ဆိုတာကအစအဲ့ဒီကအသေးစိတ်မမေးစီလို့ဖော်ပြထားတာပါဒီနီးကိုရသွားပြီဆိုရင်ဒါကိုရတယ်ဆိုရင်နောက်တော့စာတွေလေ့လာတဲ့အချိန်တွေမှာစာပိုက်တစ်ခုတွေ့ရင်
ဒီစာပိုက်ဒီအရာကောက်ကဘာကိုပြောချင်တာနော်ပြီးတဲ့ခါကျတော့ဒီအရာကောက်ကဘာအဓိပ္ပာယ်ကဘာတွေ့ချက်ပေါ့နော်ဘသူ့ကိုကြည်ညွန့်တယ်အဲ့လိုမျိုးကျွန်တော်တို့တည်သွားတယ်နောက်ပြီးအဲ့ဒါကိုတည်သွားပြီးတဲ့အချိန်ကျတော့ဘာလဲဆိုတော့တခြားကျမ်းတွေကိုလိလာတတ်သွားတာကျွန်တော်အဓိကတင်ပြီးတဲ့နောက်ပိုင်းကျတော့မှပါဠိတော်တွေနေတရားတွေအကုန်ဖတ်တတ်သွားတာခုနားမလဲတဲ့ဟာဆိုရင်နေတရားစာအုပ်ဆိုဆရာတော်ကြီးတွေဒီတရားရှင်းပြထားပြီးသားအဲ့တော့မှဒီစကားလုံးဒီဒါကိုပြောနေတာဘယ်ဟာဘာကိုပြောတာအဲ့ဒါလေးတွေဟာစခွေခွေပြပြတိသွားတာဖြစ်ပါတယ်เนาะဟုတ်ပြီเนาะအဲ့တော့ဒီလိုလေးလာပုံလေးလာနေအခြေခံရသွားရင်ကြံတော့ကျွန်တော်တို့ကျမ်းနေလေးလာတဲ့ချိန်မှာဒါကိုအမိပြုရဓမ္မမိတ်ဆွေတို့လေးလာတတ်သွားပါလိမ့်မယ်အဲ့တော့ယနေ့တင်ကန်းစာဒီဤမြနဲ့ယန္နာမှာဖြစ်ပါတယ်အနန္တောအနန္တ၅ပါးဖျားရှိခိုးဆီမဒေါ်နိုင်နိုင်မောဆက်ပြီးတော့မှပူဇော်ပေးပါလိမ့်မယ်ဆီမလိုင်းများကျသွားလားဆရာမလိုင်းကြသွားတယ်ထင်တယ်နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီကပူဇော်လိုက်မယ်စောစောလေးတင်ကဆရာမကိုတွေ့ပါတယ်နော်ကျွန်တော်အဲ့တော့ကျွန်တော်တို့အနန္တောအနန္တ၅ပါးကိုပူဇော်ကြတော့မှာဖြစ်ပါတယ်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တောအနန္တာငါးပါးတို့ကိုလူတိမြတ်နုလက်ဆုံးမွေရှိခိုးပူဇော်ဘူးမျောမှန်လျော့ကတော့ပါဤရှင်ဗျာယနေ့ယခုမမိတ်ဆွေတို့တရားနာယူရသောဓမ္မတဝနာကုသိုလ်ကောင်းမှုတို့၏အဖို့ဘာကားတို့ကို၎င်းဓမ္မမိတ်ဆွေတို့ကိုတိကာကျော်တင်နာတင်ကြပို့ချပေးရသောဓမ္မဒေသနာကုသိုလ်ကောင်းမှုတို့၏အဖို့ဘာကားတို့ကို၎င်းယခုအွန်လိုင်းတင်နာပို့ချနိုင်ဟန်အတွက်တူတန်းကြသောဓမ္မမိတ်ဆွေအပေါင်းတို့၏ဒါနာကုသိုလ်ကောင်းမှုတို့၏အဖို့ဘာကားတို့ကို၎င်းယခုတိကာကျော်တင်နာပို့ချရာတွင်ကျွန်တော်တို့တင်နန်းသူတင်နန်းသားလက်ခံခြင်းမှစ၍အတန်ဖန်းခြင်းစသောအထွေထွေဝေယဝိသကူညီဆောင်ရွက်ပေးကြသောဓမ္မမိတ်ဆွေများ၏ဝေယဝိသကုသိုလ်ကောင်းမှုတို့၏အဖို့ဘာကားတို့ကို၎င်းကျွန်တော်အမြပေးဝေကြရအောင်အားလုံးအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုမမိတ်ဆွေများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နှဖျားချမ်းသာချမ်းသာကြပါစေမေးစရာရှိရင်မေးနိုင်ပါတယ်ခဏလေးစောင့်ပါမယ်နော်မေးစရာမရှိရင်ဆင်းပါမယ်နော်မမိတ်ဆွေများမေးစရာမရှိရင်လည်းဆင်းနိုင်ပါပြီနော်โอเคပါအဲ့ဒါဆိုဆင်းပါမယ်ဆရာမလိုင်းပြတ်သွားတင်တယ်နော်ဆရာမတော်နိုင်တယ်โอเคไลฟ์เปลี่ยนไปยาได้เสี่ยมาเกจามีจนเราได้ทีนไลฟ์เปลี่ยนลูกขึ้นมาเลยสิโอเคครับโอเคครับเนาะสาธุบาจนเราได้ซิมมาพี่